မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမောင်ညုံမိုင်းတက်လျင်ရေးသားထားတဲ့ပြည်ကြီးကိုစီတီးဝင်တဲ့မိုးချိုးဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းငါးကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါအောင်ခင်ဗျာပွဲကတော်ကြီးတို့ရိုးသွားပြီနဲ့တူပါရဲ့တော်အေးတော့အာတုပမှာအိုးစီဝိုင်ထဲရတယ်လို့ဒီတခါပဲကြားဖို့ပါရဲ့အံ့ရောပဲမလောက်ကောင်လောက်ကောင်တော့မတော်မိုးချိုးများပစ်ချရင်ဒုက္ခမိုးချိုးပစ်မှာတဲ့နောက်လူပါလိုက်ပြီးတော့တေကုန်ရင်ရွာနာမှာအေးဘာဆန်ရှိကိုကြည့်ပြီးတော့မိုးချိုးမှာအံ့ဩလို့နေပါတယ်သူဒီအကိရက်ကိုနိုင်ပါတယ်ဘိန်းတော်ဆေးကိုကင်လီတယ်သမထကိုပိုင်ပါတယ်ကတိုင်းစီးကိုနိုင်လေတယ်ယတနာသုံးပါးကိုယုံကြည်ပါတယ်ဘေးဒင်းကိုလည်းနိုင်ပါတယ်လူတယောက်ရဲ့မနှောကိုလည်းဖောက်ပြီးတော့မြင်နိုင်လေတယ်ဂမ်ဘီယာအဖိုးအိုကြီးပဲဖြစ်ပါတယ်ကြည်စံဤထူးဆန်းတဲ့အဖိုးအိုသည်ဆန်းဆန်းကြီးသေးနေတဲ့အာသုပရုပ်ကလေးရဲ့ကောင်းရင်မှာမျက်ရည်တစ်ပေါက်မကျပဲစကားနှစ်ပေအလင်္ကာများရှုပ်ပြီးတော့ပျော်ရွှင်မြူးတူးစွာလင်ခွင်းတစ်ချက်ကိုတီးပြီးတချင်းတွေပင်អော်ခစ်ပြီးတော့ဆိုးနေလိုက်ပါသေးတယ်ဘာဆန်ရှိမှာလင်ခွင်းမင်းသားလိုလင်ခွင်းကိုတီးပြီးတော့ခုံပါတယ်ကပါတယ်တချင်းကိုခစ်ပြီးတော့အာမနာပါမနာသူပျော်ရွှင်စွာဆိုကနေတော့အခါမှာမိုးချိုးမှလည်းမตาကိုမตาလို့မမြင်တော့ပါအာတုပကိုအာတုပလို့မမြင်တော့ပါဘူးမျက်စိထဲမှာသူ့ပလို့မြင်လာပါတယ်မင်္ဂလာလို့ထင်လာလေတယ်အလူပွဲလို့မြင်လာပါတယ်ကထိန်ပွဲလို့ထင်လာပါတယ်နှစ်ကြိတ်ရှစ်စုဆုံးဆန်လှဲ့ပွဲလို့မှတ်လာပါတယ်အိုးဒီကိုလက်ကြတန်ပြင်းပြင်းနဲ့ဘေးညာဖိတီဖော့တီအုတ်တီဖွင့်တီပြီးတော့နှက်လိုက်တဲ့အခါမှာချွေးသီးချွေးပေါက်တွေနဖူးမှစီလိန်လို့ကျလာခဲ့ပါတယ်တချင်းတစ်ပုတ်ပြီးတစ်ပုတ်တီးရလွန်းလာကြောင်းအင်းကြီးမှဆိုဆွဲလို့လာလေတယ်လက်မောင်းကြွက်သားတွေတင်းမာလို့လာပါတော့တယ်ဘာဆန်ရှိမှာတော့ပေစုပွဲသားကြီးရဲ့ဦးကောင်းအပေါ်မှာလင်ခွင်းကိုကပ်ပြီးတော့ဒရချမ်းတီးပြီးတော့ပြောနေပါတယ်ပွဲသားကြီးရဲ့ကတော်မှာတော့ရှိုက်ပြီးတော့ငိုလို့ကောင်းနေစေပါသားသမီးတွေမှာမျက်နာကိုလက်ဝါးနဲ့အုပ်ပြီးတော့អော်ပြီးတော့ငိုနေကြစေပါပဲဆွေမျိုးသားချင်းတွေနဲ့အိမ်နီးနားချင်းတွေမှာမကြုံစဘူးမို့ချက်သိန်းတစ်ဖြန်းဖြန်းထပြီးတော့ချိန်နေစဲမှာပဲဟောဟောဟောဟာဟာမလေးလူလူလာပြီဟဲ့တီးနနာတေးကွာဟဲ့ဟဲ့အသေးကောင်ကြီးကလူလာပြီတော့ဟင်ဟုတ်ရဲ့လားဟဲ့ဟုတ်တယ်ဘွဲကတော်ကြီးဘွဲစားကြီးလူလာပြီနိုးလာပြီတော့တီးဟဲ့ဝိုင်းတော်သားတို့လက်ပြုတ်အောင်တီးဟာလူသေးကောင်နိုးလာပြီမိုးကြိုးတို့ဝိုင်းတော်သားများသည်ကထင်ပေါ်မှာဆက်ဆန့်ကြီးသေးနေတဲ့ဘွဲစားကြီးရဲ့ဦးကောင်စတင်ပြီးတော့လှုပ်ရှားလာသည်ကိုမြင်လိုက်ရတဲ့အခါမှာတီးရင်မှလမ်းလို့တွားပါတယ်ဟဲ့ဖုတ်ဖုတ်ဖောက်ဝင်တာဟဲ့ဟင်အဲ့ဒါဆိုပြေးပြေးချာအတီးကတရကြံတီးပါတယ်တီးရင်ထဲမှာပြေးပေါက်ကိုမျက်စိတွေကကြည့်နေပါတော့တယ်အဲ့တဲ့များကတော့ပွဲစားလူတွေကြီးတကိုယ်လုံးလူးလွန်လှုပ်ရှားလာတဲ့ကိုမြင်လိုက်ကြတဲ့အခါမှာအိမ်အပေါ်မှာခုန်ချပြီးတော့ပြေးချပါတော့တယ်ပြေးတဲ့အတန်អော်တဲ့အတန်တွေကကျွတ်ကျွတ်ကိုញမ်းနေပါတယ်။အဲ့ဒီမှာပဲပွဲစားကြီးလူသေးကောင်းမှဘဲညာလူလွန်နေရာမှာမျက်လုံးကိုဖွင့်ပြီးတော့ကြည့်လိုက်ပါတယ်။ပြီးတဲ့နောက်မှာခေါင်းထောင်ပြီးတော့ကြည့်လိုက်ပါတော့တယ်။အမလေးအဖေအဖေကိုချောက်စိမ့်ကိုချောက်စိမ့်ဖောက်ခဲ့ဖောက်အနာကိုမကတ်နဲ့ဖားထားလိုက်ရင်နေသေးလိမ့်မယ်ဒေါင်းအေးချေးရဲ့မကြားတဲ့သမီးတွေသားတွေကခေါင်းထောင်ပြီးတော့ထကြည့်တဲ့ဖခင်ရဲ့ရုပ်အလောင်းကိုကြည့်ပြီးတော့တစ်ယောက်ကိုတစ်ယောက်ကြောက်လန့်ကြီးစွာဖတ်ပြီးတော့អော်ခစ်ပြီးငိုချိုကြပါတယ်။အဲ့ဒီမှာပဲလူအသေးကောင်ကြီးသည်လက်နှစ်ဖက်ကိုအားပြုပြီးတော့ထလိုက်ပါတော့တယ်။သူ့ရဲ့ကိုယ်အပေါ်မှာစောင့်ကားတော့အောက်ကိုလျှော့ပြီးတော့ကျသွားလေတယ်။
ဦးစွာတော်ဝါဒီသမားနှစ်ယောက်နဲ့ပလွေမောက်သူကိုဇောဖေဆိုတဲ့သူမှဝဲ့ပြီးတော့ပြေးပါတယ်ထလာတဲ့ပွဲသားကြီးလူသေးကောင်းဒီငေါတော့ကြီးထိုင်းနေရမှာသူ့မိမပွဲကတော်ကြီးရဲ့မျက်နှာကို၎င်းအနီးမှလင်ကွင်းတီးပြီးတော့ကနေတဲ့ဘားဆန်ရှိကို၎င်းကြောက်လွန်လုံးနာကြောင့်ချွေသည်ချွေပေါက်ပြန်ပြန်ချပြီးတော့ပြေးပေါက်ရှားနေတဲ့မိုးချိုးကို၎င်းမျက်လုံးပြိုးပြိုးကြီးနဲ့လိုက်ပြီးတော့လှဲ့ကြည့်ဆက်ကြည့်လိုက်တဲ့အခါမှာငိုးနေလန့်နေကြတဲ့သားသမီး6ယောက်လည်းပြေးကြပါတော့တယ်။အမလေးလာကြပါအောင်တော့အဖေဖောက်ဝင်နေပြီတော့လာကြပါအောင်အမေမြင်မြန်လားအမေရဲ့အဲ့ဒီမှာပဲငုတ်တုတ်ပွဲစားကြီးမှာပွဲကတော်ကြီးကိုလက်ချက်ပြီးတော့လှမ်းခေါ်လိုက်တဲ့အခါမှာပွဲကတော်ကြီးမှာအမလေးလိုအော်ရင်နဲ့နောက်ပြန်တကြိုးတည်းပြေးပါတော့တယ်။အိမ်အပေါ်မှာသူတို့၃ယောက်ပဲကြံရစ်ပါတော့တယ်။ပွဲစားကြီးဘာဆန်ချီနဲ့မိုးချိုးပဲဖြစ်ပါတယ်။မိုးချိုးအတီးရက်လိုက်။ဘာဆန်ရှိရဲ့အမိန်ပေးတဲ့အတန်ကြောင့်မိုးချိုးမှအိုးစီတီးချင်းကိုရှက်လိုက်ပြီးတော့အနောက်ကိုဆုတ်လိုက်ပြီးလက်ချံမှာကပ်ပြီးတော့အသားတွေထဆက်ဆက်တုံးနေပါတယ်။ပွဲစားကြီးမှာဘာဆန်ရှိကိုရီဝေတဲ့မျက်လုံးအစုံနဲ့အတန်ကြာစိုက်ကြည့်ပြီးတော့ဦးစွာမျက်တောင်ကိုခတ်လိုက်ပါတယ်။ပွဲစားကြီးဘာဆန်ရှိမှာအတန်ပြုတ်လိုက်လေတယ်ပွဲစားကြီးပြန်ပြီးတော့တတိယလာပြီလားနိုးလာပြီလားပွဲစားကြီးရဲ့ပစံမှာအင်းဆိုပါလားအတန်ထွက်လို့ပါကလားပွဲစားကြီးဘာဖြစ်တာလဲသိရဲ့လားသိပါတယ်ပွဲစားကြီးမိသားစုကိုတွေ့ချင်းစကားပြောချင်းပြီလားပြောလို့ရပြီလားရပါပြီအဲ့ဒါဆိုရင်ကျုပ်ခေါ်လိုက်မယ်နော်ဟုတ်ကဲ့ခေါ်လိုက်ပါဒီမှာပဲအဘကလင်ဝင်းနှစ်ပတ်ကိုချပြီးတော့အပြင်ကိုထွက်ဖို့ပြင်လိုက်ပါတယ်အဘဟေးဘာတော့ကွာကျွန်တော်ကိုမထားခဲ့ပါနဲ့ဗျာကျုပ်ဖုတ်ကြီးနဲ့မနေရဲဘူးဗျဟေးတန်ငယ်အမလေးကျုပ်ကိုဖုတ်ကြီးကခေါ်နေပြီမိုးချိုးမှအိုးစီကြီးကိုပြစ်ချပြီးတော့ဘားဆန်ရှိအနောက်မှာလိုက်ခဲလိုက်ပါတယ်။ဘားကြောင့်လဲဆိုရင်ဖောက်ဝင်တယ်လို့ဖြစ်နေတော့ဝဲသားကြီးပြန်ပြီးတော့ရှင်တန်းထားမြောက်လာတဲ့မသားကြီးမှခေါ်နေတာကြောင့်ပါ။အဲ့ဒီမှာပဲဘားဆန်ကြီးမှဝဲသားကြီးနဲ့နှစ်ကိုကြားစကားပြောနေပါတယ်။ပြီးတဲ့နောက်မှာတော့သူတို့နှစ်ယောက်မှအိမ်အောက်ထပ်ကိုဆင်းလာတဲ့အခါမှာအောက်ထပ်မှာပွဲကတော်ကြီးမိသားစုရောအိမ်ကြီးနှားချင်းတွေပါချောက်လွန်းလို့អော်ပြီးတော့ငိုနေကြပါတယ်။ပွဲကတော်ကြီးရှင်အပေါ်ကိုခဏလောက်ကြပါခင်ဗျာအမလေးမဖြစ်ဘူးကျမကကြောက်တယ်ငါခင်ဗျားရဲ့ယောက်ျားလေးဗျာတတဆောဆောကဟုတ်တယ်အခုမဟုတ်တော့ဘူးသူဖောက်ဝင်နေတာဖောက်တရေဝင်နေတာမဟုတ်ပါဘူးဗျာလူအစ်စ်ပါဗျမဖြစ်နိုင်ဘူးလုံးဝကိုမှမဖြစ်နိုင်တော့ဘူးဒီမှာပွဲကတော်ကြီးဟာမိသားစုရောဧည့်သည်တွေရောခဏလေးနားထောင်ကြပါဗျကျုပ်ရှင်းပြပါမယ်ရှင်းပြမြန်မြန်ရှင်းပါအမှန်ကပွဲကတော်ကြီးရဲ့ယောက်ျားမင်းတို့ရဲ့ဖခင်ဟာတကယ်သေးနေတာမဟုတ်ဘူးတတိလစ်ပြီးတော့မျောနေတာဟင်တကယ်ပါပွဲကတော်ကြီးယောက်ျားမှာတတိလစ်တဲ့ယောဂါရှိတယ်စိတ်ယောဂါပဲဗျသူ့ယောဂါကတတိလစ်ပြီးတော့မျောသွားရင်လူသေးကောင်းလို့တောင့်သွားရောအဲ့ဒီအခါသူ့မှာသူ့အနီးမှာစုညံတဲ့အတံမျိုးလှုပ်ပြီးမှလှုပ်ပြီးမှသူကပြန်ပြီးတော့တတိရတာဟိုးအကျင်တုံးကဒီလိုပဲသူတတိလစ်ဖူးတယ်လေဖေသွားတယ်လို့ဖြစ်ဖူးတယ်လေဘွဲကတော်ကြီးအော်ဟစ်ငိုယိုလို့သူတတိပြန်ပြီးတော့ရှာခဲ့တာလေဒီယောဂါအကြောင်းကိုပွဲစားကြီးကသိတယ်လှုပ်ဝထားတာအခုအသက်ကြီးလို့မှပြန်ပြီးတော့သူ့ယောဂါဖောက်လာတော့ဒီတခါတကယ်သိကျင်လဲသိနိုင်တယ်လို့ယူဆတယ်လို့ကံကောင်းရင်လဲပြန်ပြီးတော့ရှင်နိုင်လိမ့်မယ်လို့တွက်ပြီးတော့မိမျောကန်ဒီမှာစာချေးပြီးတော့မှာခဲ့တာပဲငါမသားကိုသေးသေးချင်းမှာအိုးစီဝိုင်းနဲ့တီးလို့ဖြောပြေးလို့ရေးခဲ့တာအခုကျုပ်တို့ကဒီယောဂါသဘောကိုကြုံတွေ့ဘူးလို့အတီးအမုန်းနဲ့ဝင်ပြီးတော့ကုညီလိုက်တော့စူညံနေတဲ့အတန်တွေကြောင့်အာယုံကြောတွေပြန်လို့လာပြီသူမသေးဘဲနဲ့မျောရကပြန်ပြီးတော့နိုးလာခဲ့တာလေ
诶，不要不要，土沙拉鸡的毛鸡耶。看伢罗瑞刚把队伍么装不着，不装那要按二楼那家马步，先伢妈答应随便伢妈，提着个古鸡蛋的古鸭的，等你阿片牛眼的阿蛋，苏娘的阿蛋的古鸭的，小家路靠家的，三年来三年，比罗小年来三年，他阿用着伢路。阿丹也东看不来顾家的小家呗。他说：“好龙王好不孬，喏，我好吧不，六十八，都看伢罗个少年们，来打开家。”立马被拨个罗基里勒搞，米达苏问伢的勒搞，问他阿家的，因婆打个别比罗打多把的，阿姑。我一个老姐嘛，东卡的单片，那看我嘛靠来里的。到，阿姑爷。我一个老姐嘛，蓝少爷嘛，下边着，今里的领导老多，我一啥几个别边着拍拍的，我一啥几嘛嘞，我那阿家别拍边着，我一个老姐也十分那个，休假多不得回来的个，大的美腿迎来的阿卡嘛。阿佩，大咪。阿佩，大，大的米吃药吗？怕给老杜个别怕别着，男家不家，切手烂的表家，我家是家把的。爱在面家的土生俺二伯，刚龙拿的，皮也三股，锅对中了家的看嘛，不也啥几股来讲，平平静静晒别着进里的，搞得年年弄里的，路途上连滚大麻子，爬山西股来讲，进别着。不是好浪问他爸的，艾里马贝不是阿吉家的，比达苏古帕来比罗，巴山西的西马古拉嘎，阿巴山西的七松古乌开比罗卡托来巴的，是阿吉耶，就也阿达哈的，是阿吉拿来巴那算的，我要雇你给谁来路变现阿达巴，是阿吉哈就耶，阿他得看接住钱十八百看呀。我也在家玩的老那家，我一件件吃饱的。我也在家搞着呢，米大叔家来玩的，俺二龙路爬山西谷玩比着，搞着吃饱的。我也在家，看伢下的，就个看伢爷，阿他得跟接触些什么好的不比？啥？是伢子蛮好耶，白头路西阿妈来下的耶。看伢爷，他给阿达达给接住些些个，一喊我就得八百呀，走龙王好不？呀，这喏，爸妈拿不来巴拉，下级看伢，他说耶，艾里一喊我就个，不都来看伢？但那看伢都个果然部队下巴里面，不咋地，这个都阿妹千万别来路，这个看伢爷阿达个，阿前面拉手比着改天改大白。他家来看伢爷路易斯，人那么乖，路人给的，高木孤独跟谁的那阿舅，谁的那没动马骨，兄弟哥哥离啥的阿舅宝贝不会啥子耶。第六那边八三线的毛桥路那样嘛，山边把股烧来，个前边的道内的股烧来，不看把股烧来，普王道、梅王道、棉门的道面股烧来骗你把的。他压别的个下辈表皮嘛的，古行里嘛得压建立的，多了个多个文笔多，但不及阿算他们的随便都有，得不如下来随破来，阿老个那样阿个也偷把的，路都罗的，坡都罗的，谈个下来，俺是阿几类，满单是阿几类呢，俺满单的表叔随你实现来吧，那卡的里嘛阿两个嘛土生的，一行几类呢打要对上笔多。他妈他呢？把我那个双眼眯来，老开家的看嘛，而且你也对公妈妈的公路拉开吧的。等那个小卓看嘛，是亚吉乌山西个，毛卓个是个的空表开吧的，表的那个现在当爸妈撇里的。毛卓，看伢吧，没有表姐是个细的，表里吧的，看他来表里家欧啥呗。巴山西嘛，都个苏苏晒晒进里巴的。伊拉卡巴山西个阿吉个苏下罗那朝，
Mojo ye, shinde ma. Pokane, pieto lide. Mojo. Mea bane letre bido. Pinya sakandi, wela geta. Gala ato jake bino. Eli, era papilule, bae. Mea kana gode ma. Pinya swan ene. Baiti dwe gain onida. Menti yo tiela. Mati bau apa. เมียปัญญาใต้ที่เนี่ยโลกะกองจูปุบอเฉิงจังบีลูกกะเลยะโมโจมาတော့ทูซันลงเนี่ยบ้าสันชีရဲ့စကားတွေကြောင့်ဘာစันชีကိုမျက်တောင်မခတ်စိုက်ပြီးတော့ကြည့်နေပါတယ်မင်းနဲ့အပါဒီကနေ့ပဲလမ်းခွဲကြဆုံးဖြာအပါဘယ်လိုပြောလိုက်ကြလဲအပါရာကျွန်တော်အပါကိုလေးစားတယ်ရှုံးကြည့်တယ်အားထားတယ် ပါကိုဆရာလို့ရောဖခင်လို့ရောတန်ရောစဉ်ဖြစ်နေပြီဘာကြောင့်မလို့တားနေအပါလမ်းခွဲရမှာလဲတားမှာဘာအပြစ်ရှိလို့လဲအဖရဲ့ဟင်ဟင်အပလူကလေးမှာဘာအပြစ်မှမရှိပါဘူးလူကလေးကိုလန်းကိုဖောက်ပြီးတော့ရှေ့ခီစပ်ဖို့အချိန်ရောက်နေလို့ပါလူကလေးမှာအပြစ်တွေအများကြီးရှိခဲ့ဖို့တယ်လူကလေးအားကုသူအမှုတွေတစ်ချိန်ကအများကြီးပဲလောက်ခဲ့ဖို့တယ်အဲ့ဒီအားကုသူအမှုတွေကို စေကျော်တန့်စင်ဖို့အချိန်ကိုရောက်ပြီလူကလေးရဲ့တနည်းအားဖြင့်ပြောရရင်လူကလေးရဲ့ပညာသိတ်ထင်တယ်လူအတ္တများကိုကဲ့တင်ရတော့မယ်ဒီပါလူကလေးအဖပထမဦးစွာမင်းမုန်းတဲ့သူမင်းရဲ့ရှန်သူမင်းမချစ်ခင်မနဲ့တက်ခဲ့တဲ့သူတွေကိုမင်းမကြခင်မှာနဖူးတွေတူတွေရင်ဆိုင်ရတော့မယ်အဖဘိုးကျုံးမှာလက်ကာကောင်းကာကနဲ့ အဖအနာကိုတိုးပြီးတော့ကတ်လိုက်ပါတယ်။ဘာလဲလို့ကလေး။ကျွန်တော်မုန်းတဲ့သူရောရှန့်သူရောနာကြီးစရာကောင်းတဲ့လူတွေကိုရောရင်မဆိုင်ချင်တော့ဘူးအဖရဲ့။ဘာဖြစ်လို့။သူတို့တွေကိုကျွန်တော်ခွင့်လွှတ်လိုက်ပြီ။ခွင့်လွှတ်လိုက်ပြီအဖရဲ့။တာတုတာတုတာတုလူကလေးမင်းကအလုံးကိုမှလိန်မာပါပြီစွာ။ လိမ်မာပါပြီစွာဒါပေမဲ့မင်းမကြခင်မှာစုံကုံမှစုံရတော့မယ်ကွဖျားစုံရမယ်ဟုတ်တယ်ဓာချင်းတုတ်ချင်းရင်ဆိုင်ရှာလို့နေပါကြုံရလိမ့်မယ်အဲ့ဒီအခါကျရင်မြေတားကိုရှေ့တန်းတင်ပါယတနာမျက်သုံးပါးကိုမမိနဲ့ရော့လူကလေးဟောဒီအင်ကူလီမာလာတုတ်ကိုအရှားချက်ပါဘာဖြစ်လို့လဲရင် ဟောဒီအင်ကူလီမာလာတုတ်ဟာတိတ်ကူမှာစွန့်နေလူကလေးရဲ့ဖျားရှင်လက်ထက်ကအင်ကူလီမာလာလူချမ်းကြီးဟာလူဆိုးလူသွန်းကြီးပညာလိုချင်လွန်းလို့တက်ကတူပြီကဒီတာပေါမောက်ခဆရာကြီးထံမှာပညာသွားပြီးတော့သင်ကြားခဲ့တယ်လေပညာအောင်တော့ဒီတာပေါမောက်ခဆရာကြီးရဲ့ဇနီးကချစ်ခင်တဲ့အိမ်မှုကိစ္စအဝဝကိုလည်းအင်ကူလီမာလာတတို့သားကအောက်ခြေတင်လှုပ်ပေးခဲ့တယ်ပညာတော်ပြီးတော့ လူချိလူခင်ပုံများတော့ကျန်တဲ့ចောင်းသားမင်းကြီးမင်းသားတချွေရဲ့သားတွေကမချေနှက်ကြဘူးလေအဲ့ဒါနဲ့ဆရာကြီးကိုဂုံးတိုက်ဂုံးချောစကားကိုဆိုရောဆရာကြီးရဲ့ဇနီးဆရာကတော်နဲ့အင်ကူလီမာလာနဲ့ဘာလို့လို့ညာလို့လို့ပေါ့အဲ့ဒီမှာပဲဒီသားပေါမောက်ခဆရာကြီးကစိတ်မြတ်ပြီးတော့ပညာဆုံးတိုင်လိုချင်ရင်လက်ညှိုးတစ်ထောင်ဖြတ်ပြီးငါ့ကိုပူဇော်မှပညာကောင်းများအဆုံးတိုင်ပေးမယ်လို့အမိန့်ချလိုက်တယ် အဲ့ဒီမှာပဲအင်ကူလီမာလာတတို့သားဟာအဖြစ်မှန်ကိုမသိရှာပဲပညာလိုချင်တဲ့ဆိုနဲ့အမအမှန်မခွဲကြပဲလူပေါင်းတစ်ထောင်နှိပါရဲ့လက်ညှိုးကိုဓာနဲ့လိုက်ပြီးတော့ဖြတ်တတ်ခဲ့တာမင်းနေပြီးတော့တုံလှုပ်ရောအဲ့ဒါနဲ့မင်းအေကရေကအင်ကူလီမာလာလူသက်တမားကြီးကိုတတ်ထောင်ကဘိုးထူးနဲ့ကိုတိုင်လာပြီးတော့ဖမ်းမယ်ဆိုပြီးအင်ကူလီမာလာရှိရာတော့ကိုခြေတက်လာခဲ့ရောကွယ်ဒီအကြောင်းကိုမိခင်အိ
ဒီနေ့မှာတော့ဘယ်လိုလူမျိုးရဲ့လက်ညှိုးကိုဖြစ်ဖြစ်ရအောင်ဖျက်ရမှာပဲလို့ပိုင်းဖြတ်ပြီးလက်ညှိုးပေါင်း996ခုကိုဘန်းကောင်းလို့ဆွဲတည်ပြီးတော့ဓာတ်နဲ့ဆောင်နေတဲ့အချိန်မှာသူ့အမေလျှောက်လာပါရောအဲ့ဒီမှာပဲအမေက
Talu obido ko. Tuga amigo amilo mamino. Now soma alo shide lenu de chan adwa. Migen nagu tane apila yo. Migen jiga chalunu pira boqua. Erilone migen ye lenugo piapu. La yenebe. Toshima jahanji de bago. Aniga mielide. Migen go maybe libe. Miene de tuye shiga. Jahanji nagu tane libe yo qua. Lily, Willie, Willie, Lightine, Engoli Mala, Mohai Larelli. Engoli Malaga, Jahan Mapine Mapine Lu, Mazaka Atango Hippido, Pure Jahangale, Namapibu, Engoli Mala, Tenda Pinida, Engoli Malagale, Mahobu Ten Pinida, Jahanji, Shapa, Akusha Lipa, Erikama Jahanjiga, Na Shapale, Engoli Mala, Tenda Pinida, Majamana Pinida. Agumamho, then the yard a shallow pity, Jato chitare. Erikama, Enguli Malaga, a tembadule, Jahanjilu, Milide, Jahanjigale, Janoga, Gorama, Payashin, Dilu, Pilide, Gorama, Payashin, Gorama, Lu, Enguli Malaga, no gani, Shisulide, Timabe, and I may do machi, the Goro, Ananda, Payashin, Goravaman, Tishibido, Dago, Pichalu, Ugombido, Chalide. Eri Mabe Payashenga Ehi Pekulu Kolide Kama Waro Chause Mateji Gedu Injuri Jilare Jahambuagu Shalpagede Jaham Puge Pianole Shibawaga Wujigan Piesopan Wujiganja Luzo Lutama Jajaga Tipi Shosha Mondi Chaulanlu Somalan Chapu Sesu Pican Mount Hojade Tabime Enguli Mada Jahanga Alongu Tikan Gedele Today, my role in Guli Mala Yahan, Chowtaye Mani Mawika, Ede Ema, Mima Dia, Mima Panailu, Tanazia, Pinide, Doka, Payashengu, Dopido, Show Yo Okwe, Edimabe Payashenga, Enguli Malago, Madam Payedo de Po, Chimien, Tenja Pibido, Edi Ema, Baja Pido, Teresa Lolu, Minja Lide, Tane Mima Panaindu Ye, Enshi Akama, Tai Lai Bido, Enguli Mala Yahanga, Payedo, Mandango, Shulide. Tessa, Pubi, Paye Mandale, Shulayo. Begon Pongle, Mipoya, Candide, Miginha. Chechembe, Kayama. She don't like the ghetto. Tang Ego, Shoshu, Chantaswa. Mipa Bido, Tajo, Migema. Ata Chantaya, Shakedeli. Edine, Eddie Singa, Sabido. Jahan Enguli, Malaye. Mieta, Tessa, the Kugu. Nale, Gonjabi. Jahan Enguli, Malahale. Luamiae, Jongi, Guda, Tawon Mune, Piatopoago, Shashi, Dwagede. Dugoran Josu, Adakede, Paye, Madame Malu, Enguli, Malato, Ami, Twengede. Edi, Tomanaha, Payashin, Shinodo, Tope, Luglia. Edi, Madame Payetane, Amongo, Chipia, Shandugo, Chipia, Lu Adadrigo, Kebaro, Nata. Basanshima, Enguli, Malatogo. Chicha, big a party. Apa, a party at no. Pian Bido Masono Bula, eh? Do a dama, jigwelu, fly molo, nibade. Chin regado, don carlo, nibabi. The Muriago, Piapa, die. Tari a waisa, a mountiari pa. The name male, pian songong, songjara po. Guy, a papa me. A jowshin, a bago, dali no. Apaye, Ta apaguli. Shooty one a shikokoro party. Bama gandomba ane. Taba banemia apaguli. Julon piamara shi. Quilopano apa. Ta do ta do ta do nata. Jama chanda bazi. Ludrawari ataku get him pido. Chimio naimazi. A good singa sapido. Jada breda mamujudi. Jedana miatoma. Gongji Sujong Lakao, Tamata Swan Ah, Katai Sin Swan Ah, Jinsen Miajang Lakao, Majuin Matine Tissa the Yajang Lakao, Taba Taitine, Alonso Pisong Bazi the Dee. Abama Pyoyangani, Mojogo Ugo Hedego, Yabala Wapien Obido, Tu San Pido Hainide, Mandan the Bogo Shopi, Ota Chalai Bade, Tu Yonide Mandango, Mojoma Namaleba. Midi Bada Zagane, Shoni Male Matiba, On Surago Be, Tutipade
ตัวเด็กก็ลงมาจัดเตรียมแผ่นๆท่าตัวไปเลยแต่ก็ลงก็เล่นเนี่ยตัดชาไล่เดียข้ามาตัวเองก็ไล่ท่าตัวเดียวแค่ซาลายาไปด้วยแค่น้ากูตะคุลงมาปูเชียงเชียงพิจตัวแค่ลีเดียไปเดียวมาแล้ววานนับปากกูแผ่นไล่ไปด้วยตัวละวานนับพันเนี่ยใช้ไล่ขาอาณาอัตเกตุเชื่อสุภาเดแล้วก็น้องมาทายามาท่าไปเคลมจีโร่ไปเนี่ยท่าตัวไปด้วย อ่ะบ้าโบโจมาโรเชียงเว่ยเดอตันเนอหน้ามาแลมปีโดคอไลพาเดอ่ะบ้าเหรออ่ะบ้าตัวเย่ออดันรีตั้งบ่มาเป็ดเนี่ยทะลุตัวแกลีเดบ้าสันชิมาโรลงว่าตัวกูเล็บปีโดมาจีบ้าตัวอภิไลเดข้ามาเมียสีตะกวยมาเป้เจ้ากวยลูตัวแกพาเดตัวงี้มอปีโดจีเย่เน ป้าเบี้ยบอกกูไม่ยืดกาซีเลนลูจะลากแกไปเลยเอรีลูเนี่ยงาเลยชาวเชียงอาเจ้าพี่เชียงพี่ที่อยากได้ชาวปีโดตัวนี้ยังไงงาเขาเรียกมาเป่าชงลูเมนูนี่เดชัวกูตัวเจนสิกาทูสันส่วนเนี่ยพี่ลากแกอยู่กว่าพี่ว่าอย่างนั้นงาเมนูเนี่ยพี่ไล่ได้ปะเมนูอยู่เป่าชงอยู่งากูเอ็นเลยปีโดตั้งผู้ไล่ชาวนี่ทากูงาจ้าแกยาลูที่เกี่ยวกับเชนี่ เชื่อมยาชงไปสิบาทเลยแต่นี่มาอภิเมนโปลาเลยไม่รู้ชงจีบีโดอภานาคูไล่หนีเกล้าไปเอ็ดีมาพารีทูซันทะเลสูรอ้อมาเชื่ออายุเนี่ยมามีมาพ่อในเนี่ยไม่มาช่วยที่เยาเย่เชื่อเป็นแต่เป็นโปลาลาไปประเดี๋ยวมาโรบาสันชีเอ็งกุลีมาลาสักกูสวยเล่นอายุเทนารูมาดาโปถ้าบีเมเอ็ดีอายุงาเพียงมาตัวปูกว่านาเรมาเก็บผ้าชูบา โอ้เฮนี่เดอตันมิวกูจานี่อะไรเอรานเนี่ยเมนูสี่อาจจะกูเวลาโยเป่าชงเนี่ยต้องมีเกเกลีมีมาพ่อในรูเสียงกูยิบบอปูยามะเอชีอันนี้สูสาวนี่ดากูจะอะไรจะย่อเหี้ยเข้าไปงายเอายองนั่งไม่เชิงเดบิสูปีโดเป่าชงเนี่ยเองกูเหงื่อยากันนี่เจเน่เอพี่เอพี่ดูการ์โดเมนูอารมณ์เย็นเนี่ยตั้งมาเป็นมังสัยอ่ะจะรอการ์โดโมจูเปียบเดอ ทุสานเนี่ยบอกว่าอพยองเลโก้น่าท้องยิ่งเพี้ยร้อนร้อนมาอันอ่อนลุ่นนี่อ่ะป่ะเด้จีซันตัวเย่ไม่น่าพอมาโดดตายไม่ใช่ป่ะแต่กระดิ่งเสียงล่าลู่จีเลียนตันเสียงลู่นี่ป่ะเด้ตัวเย่อตัวเองเปลี่ยนดีแต่เชิงตะขาดงาลู่ต้องได้ใจจากกายกายเล่าช้ามุมอยู่ไม่ใช่หรอป่ะตัวเราเสียงตะอู่ลู่ตีเย่นี่ป่ะเด้ล่าเอาไม่กันย่อตีล่าเสียงพวกกันลู่ทับปีโด ตู้เล่นเป่าชงสีเปลี่ยนไปด้วยเสียงใครได้ยอพี่บอกไหมลาอุ้มเอ๋ตู้ล่าเสียงคนนี้เดียจังกูงาชอบตัวแกเด้งาเอ๋เปลี่ยนเล่นมุกมีโนลาอุ้มเอ๋เลยเสียงกูมาอันอ่อนนี่ละถ้าพี่เมย์ลาอุ้มเอ๋มีหน้าพอมาล้วนใช่ดีวุ้ยนี่ละกูงาตัวยาเด้งากูตัวโตตุ้งหัวเรื่อยตู้เย่เชนเอ๋มาเลยเลี้ยงตาตัวโยกูลาเลยเสียละพากันยาเด้เชียงตัวเอ๋ตมีลีตัวป้ามีมันยังตีมัน งาตีเลยยาเรลีเอร่าเนี่ยเป็นงากาไม่เรลาอุเมโอเอเสียเลยเป่าชงเนี่ยเก๋ๆกูตรียาตีละลาอุเมก็เปลี่ยนไปดูมันเปลี่ยนในชาบูเช่นเอ็มมาส่งเนี่ยนี่เดลีเปลี่ยนเลยเสียเลยอันมันอันตรายเปลี่ยนป่ะชาโรชาบาร์เด็กกูเอลีชาโรชาบาร์เด็กข้าจี ลาอุเมเช่ตีราเชียงบัวมาตั้งยองเซียนมีกูมาพี่นายเบ้ตาตาตาตีราเนี่ยกูตัวมาชาเป็นเนี่ยงี้เชียงนี่เมย์นี่มาเย่นี่มาเย่บัวก้าเชื่อเสียเชื่อมันกูอันนั้นเสียขยันรู้ไอ้ช่างมาพี่ยองเชียงเป็นเนี่ยเชื่ออันนี้ยาลงยาชงยากูพี่ยองเลยมีกูนี่ยาเด็บบัวเบ้ไอ้ทากูอากูน่าเลยเด็บเป่าชงเย่เชื่อมีกูบัวลาบูเกลี่เย่ อันมีมีบัวกูเส้นสูงมีเลนเจ็บปีว่าเอายี่มาสองเย็บปูเฉยอยู่อายุยี่สิบเด็กเลี้ยงน้ากูแล้วก็มีบ้ากูแล้วก็ตาตมีกูแล้วก็เดี๋ยวสามสี่ตัวสิบตัวเชื่อเรื่องเนี่ยพี่เล่ากันจุ้ยไม่ดูดีฮะสี่ปีเนี่ยเต็งเงี้ยเนี่ยแต่ยังไม่เจอไหนบีเม่แต่ยังเอรีสินาเดี๋ยวสามกูดูจ้าหน้าปีรอสองตีรับไปเอรีรอยี่มาบัวห้องกูเปลี่ยนอ๋อ อากูเอลี่ตะกาจิกาโยอากูกูไม่เส้นสาบานเหรออากูเย่บัวกาตะกองจวบบัวปะ
ပြာဘူးတဲကလာခဲ့ရသူငရေမိကိုမကြောက်တော့ပါဘူးအကိုအခုငရေလန်းကိုရှောက်လမ်းမနေဘူးဒီထတမတုခချမ်းသာလန်းကိုရှောက်နေတာအကိုမှရှင်နဲ့လွေရတယ်တန်ရောဆင်လည်းမရှိဘူးတောကအပူမီမလောင်မြိုက်သေးဘူးဘဝကအနောင်အဖွဲကင်းမဲ့စွာလွတ်လပ်လို့နေပါသေးတယ်ညီမဘဝနဲ့မတူပါဘူးညီမရဲ့အကိုရဲ့အကြောင်းကိုမစင်စားပါနဲ့ညီမရဲ့ရှင်သွေးနဲ့လင်သားရဲ့တောကမိတွေကို အေးချမ်းအောင်ပြုတ်လိုက်ပါဘဝလည်းတည်ငြိမ်သွားပြီတန်ရောဆင်လည်းပြတ်နိုင်ပြီမိသားစုတရေဝင်ခွင့်ပြုတ်ချက်လည်းရပြီကိုပိုင်ဆုံးဖြတ်ချက်လည်းပြတ်သားပြီဆိုတဲ့နေ့ညီမဟာအဝိစာမဲလန်းကိုပြန်ပြီးတော့ရှောက်ခဲ့နေပံရိတ်ကိုပြန်ခိုးအဲ့ဒီအချိန်ခါကြရင်ဘယ်မိကန်းကူမှအရှိတ်မခိုးနဲ့တော့ဘယ်ရွှေလက်ကန်လို့မှဝမ်းမတာနဲ့တော့ပြည်ကြီးကိုစီတီးပြီးတော့ဝင်ပေါ်ဘဲနဲ့လေက
乱水路你要谁吧但要谁女人你谁吧阿姑爷这把姑爸冲过哟但没过哟没路没下给爸爸这把听听呗地拉线下地里过阿曼阿丹问看路地拉线不挖干你他爸都没阿姑哎呀这啥呗你妈耶这啥说了曼多是嘎姑说钱就没钱呗这啥人哈还上不来阿丹心里耶这啥阿婆妈他先这啥跑他呗哎呀我先呗阿姑爸来你妈都是几个多人的来看爸爸啦阿姑爷来看俺路阿姑上月被马婆哦我打来着阿姑爷哎你那个呗都妈路出去了早上地拉前下几队过我个就一张先别给的了不过我对一张先当比着路开开门年的他妈都罗先地拉先队个他给我拿来家的拉欧美也不好过家那地西罗的沙那墓里他家的了下里拉欧美过啊那我不会担忧先别点你嘛啊前面月边了给把路马来地的哎那嘛开开的没怕比着困难也苗没出点你嘛呗那拉欧美过抱穷路没打住谈过落来打呗等一天哦没住没住谁查那龙的但是没面拉几个啦这种路等一天抱穷啊都没嘛拉欧美过没住呢怕等少那边可上撇西家的路小门水天比着来打不下给把的阿姑路在讲阿曼姑地点看嘛不比着雷沙给阿爸的不比着安奥给阿里的别忘了托你们撒比着真的没做呢没亏着吧没做了都罗生包括牛给都没见来到了没做呢你亚的嘛高呢是高过加阿爸的别亚瑞了下里的安排瑞过加亚的亚爸的等你到看嘛着真的某州内三连比着啊龙哥嘛按欧北高拿的但你阿片啊太阳下太阳下高龙拿的天夜三节啊片的姑姑谢谢老先辈加面中队给阿爸的但是阿北爱的老来办了面来面路龙哥嘛不听给吧啊姑罗来面来的比如言哦某州也高得的那个变走路你爸比地刚帮来骗你的明年带过不一道的帮来没跟要打吧阿德强大呀下昂路给天来的特点的小阿都明年鼓励嘛的是毛兔比着欧来的路就要打给爸的而他呢都没做的样嘛都比他比的说的特点阿来激怒你爸比那我看嘛得要这个得要那家都的阿来小阿为的那得哭屁拉脸没做事阿哥屁拉家比着阿哥阿你当家爸的没做过下路没对脸这个钱可比着下背吧靠背吧路不咋咋把着了。第六年没做过这个来下背着靠下边吧的都够攀不弥补个了再比着没累了吧。这个卡嘛等一下我个阿婆嘛在牙台里面没做过对牙吧的这个里嘛西方不牙阿边对阿家嘛把这些里面塞你吧的这个里嘛没谈对过阿亲家面说就怕你打仗都有靠路没下吧阿连店中家人哦都个切切来比着公鸡比例是吧的都长辈得也不得谁不
ခုတ်ဝင်တိုက်ကလာခေါ်တယ်လို့ရောကတယ်များလူကောင်းဘဝကိုရှောက်သွားခဲ့ကြပါတယ်ထူးဆန်းဒီမှာတော့လူတယောက်ရဲ့မျက်လုံးကိုကြည့်ပြီးဒီနေ့ဘဲမှာမသွားနဲ့ဘာမှမလုပ်နဲ့သူပြောလျင်သူပြောတဲ့အတိုင်းမှန်းနေလေရှိတာကိုအံ့ဩဖွယ်ကြုံရပါတော့တယ်တခါတုန်းကလည်းမုတ်ဆိုးတယောက်သူနဲ့လမ်းခင်းမှာဘာပင်ကြုံနေတယ်မုတ်ဆိုးရဲ့မိကတော့ကိုဓမာကြီးပဲဖြစ်ပါတယ် ကိုဓမာကြီးပဲလေဗျာမိုးချိုးမှာမြင်ဘူးကြုံဘူးတာကြောင့်လှမ်းပြီးတော့မေးလိုက်ပါတယ်မေးလိုက်သွားမလို့ကိုမိုးချိုးရေဒီနေ့မသွားပါနဲ့ဗျာကိုဓမာကြီးအမသွားလို့မဖြစ်ဘူးကိုမိုးချိုးကကျုပ်တို့ဘဝကတော်တဲ့ကိုတနေ့မဝင်တနေ့အကျိုးရောက်ရောနောက်နေ့တော့သွားပေါ့ဗျာဒီနေ့တော့နားလိုက်ပါမနားနိုင်ဘူးဆရာကြီးဘာကိစ္စရှိလို့လဲ ဘာအကြောင်းထုတ်လို့လဲကျုပ်ကိုပြောပါဦးမိုးချိုးမှာတော့ပြောရမှာခတ်တယ်လို့ရှိနေတဲ့ဖြင့်စဉ်းစားလို့နေပါတော့တယ်မသွားပါနဲ့နားလိုက်ပါအကြောင်းရှိလို့ပြောနေတာပါအေးလေဟုတ်ပါပြီဘာအကြောင်းလဲလို့နောက်ဆုံးမှာတော့မိုးချိုးမှာမပြောချင်ပြောချင်ဖြင့်ပြောလိုက်ရပါတယ်ခမည်းပေါ့မှာ အရာရှာခင်ရင်လို့တားရတာပါဟာဟာကိုမိုးချိုးရာဘာများလဲလို့ဒါလေးများအဆန်းလို့လို့ဗျာတိုက်ကျွေးမှန်ရင်တော့ဂျိုးရာရှိတဲ့မြေပေါ့ခမည်းမလဲအခုတလောလေဘာတွေလျှောက်ပြီးတော့ပြောနေလဲမသိပါဘူးသွားပြီဗျအပြန်မှာအသားစားခြင်းလာပေးမယ်တိလားအဲ့ဒီနောက်မှာမုတ်ဆိုးကိုဓမ္မကြီးတီသူ့အမေလိုက်ခွေးနှကောင်ကိုခေါ်ပြီးတော့တောထဲကိုဝင်သွားပါတယ် နေခင်းလောက်ကိုရောက်တဲ့အခါမှာရွာတဲကိုလူတအုပ်လူတယောက်ကိုပွေထံပြီးတော့အော်ခစ်ပြီးတော့ဝင်လာကြပါတယ်ဟဲ့ဟဲ့ဘာဖြစ်လို့လဲဟဲ့ကိုချက်ကောင်ရဲ့ဝပလူအိုးပြဝပလူဟင်ဘဲသူတုံးဟဲ့မောင်မကွေးတာလှိုင်းထွေးလာမဟုတ်ဘူးကိုဓမ္မကြီးမလေးဖြစ်ရလေချင်းတော့မကြပါဘူးမုတ်ဆိုးဓမ္မကြီးမိမ့်မှာမပါဆောင်မှာ ငိုကြီးချက်မနဲ့ပြေးလာပါတယ်ကျွန်တော်တို့တွေလှမ်းပြီးတော့ကြီးလိုက်ကြတော့မုတ်ဆိုးကိုဓမ္မကြီးတတိလေးလို့နေပါပြီညာဘက်ပေါင်အတင်းသွားဟတ်တက်ကွဲပြီးတော့အရိုးပေါ်နေပါတယ်နင်းနီရရဲသွေးတွေကလည်းမြင်လို့အောင်မကောင်းပါလက်အမြန်စင်ဟဲ့တိုက်နေစေးရုံကိုအမြန်ပို့မှာဖြစ်မယ်ကွာအေးမြန်မြန်လောက်ကြပါဟာအကိုကိုဓမ္မကြီးအသက်မှာရှိသေးရလားတော့ဟဲ့ကိုချက်ကောင်းရဲ့ ငွေငွေလီတော့ကြံသေးတာပဲအမလေးကိုဓမ္မကြီးရဲ့ဂျမခလေး၆ယောက်နဲ့ဘသူ့ကိုအားကိုးရမှာလဲတော့ဓမ္မကြီးရဲ့မိမပပဆောက်ဟာအတော့ကူမှာအားကျပြီးတော့အငိုတန်နဲ့မိမပါအကိုဘလိုနေလဲတတိယရဲ့လားမမေးပါဘူးခလေး၆ယောက်နဲ့ဘသူ့ကိုအားကိုးရမှာလဲတဲ့အဲ့ဒီမှာပဲအမြင်ကက်ကက်နဲ့ကိုညံကျဲကရွှဲ့ပြီးတော့ပြောလိုက်ပါတယ်ဟဲ့ နတ်ကိုတုတ်ကြီးကိုအားကိုပေါ်မိပါဆောင်ရဲ့ဖူကြီးဒီတော့မှမပါဆောင်ပါတုံးခနဲ့အငိုရက်ပြီးတော့ညက်ရီကိုတုတ်လို့မဟုတ်မကျင်းနဲ့ရှိုက်နေပါတယ်နတ်ကိုတုတ်ကြီးမှာတော့တချွာလုံးကဘယ်မိမမှမယူရဲပါအသံကိုချားတာနဲ့သုံးလင်ကွာပူးတဲ့မိမတို့ဒီ၎င်းချက်ချင်းထပြီးတော့ပြေးရပါတယ်တခါတုန်းကလည်းစာမဖွဲ့ဘူးဆိုတဲ့မုတ်ဆိုးမှမခါတော်နဲ့ညားပါတယ် မင်္ဂလာဦးညမှာပဲလင်းမယားတကြီးအိမ်မှာကွာရှင်းရလေတဲ့နတ်ကိုတုတ်ကြီးမှာတော့အာကလူတယောက်ပါဟောပြောရင်းဆိုရင်တုတ်ကြီးလာနေပြီမပါဆောက်ရေတုတ်ကြီးလာတာကိုမြင်တဲ့အခါမှာမပါဆောက်မှာလုံးဝမငိုတော့ပါဟာဓမ္မကြီးကိုဝက်ပတ်ခံရလို့ဆိုကွာဘယ်လိုဖြစ်တာလဲငညာရဝတ်တောင်းကြီးကိုလှန်နဲ့ဝင်ပြီးတော့ထိုးရရေခိုးကပတ်လိုက်တာပေါင်ကွဲ့ရောကံကောင်းလို့ပေါ့ဗျာ ဝကရောတထနဲ့ပြစ်လိုက်လို့တန်ရာနဲ့ပြေးသွားပြီဓမ္မရောသေပလားဟထို့တို့ပြောရင်လည်းနတ်ကိုတုတ်ကြီးမှာဓမ္မကြီးရဲ့မိမမိပါစာကိုအရေလဲနေတယ်မျက်လုံးကြီးဖြင့်စိုက်ပြီးတော့ကြည့်တဲ့အခါမှာမပါဆောင်မှာကြက်သိမ်းပြန်ပြန်ထသွားခဲ့ပါတယ်တို့တို့ပြောရရင်တော့မုတ်ဆိုးကိုဓမ္မကြီးစေးရုံအပေါ်မှာ15ရက်ခန့်ကြာခဲ့လေတဲ့စေးရုံမှာဆင်းတဲ့အခါမှာဦးစွာကိုမိုးချိုးရှိရာကိုအရင်ဝင်
ကိုမိုးချိုခမားပြောတာမှန်လိုက်တာဗျာအစားကကြုံမချုံဘူးအခုတော့ချုံပြီဗျာခမားဘလို့လုပ်ပြီးတော့သိတာလေဒီလိုပါပဲဗျာဘာရယ်လို့လဲမဟုတ်ပါဘူးတခါတုန်းကလည်းလူတစ်တိုင်းကောက်ဆိုင်သွားမဲ့အချိန်မှာမိုးချိုကိုဝင်ပြီးတော့စားတော့ဆရာတွေဝင်ပေးကြပြီးကွင်းထဲကိုသွားဖို့ပြင်ကြပါတယ်အဲ့ဒီမှာပဲမိုးချိုကဇတောက်ဖဖားနဲ့မိန်းကလေးကိုစိုက်ပြီးတော့ကြည့်လိုက်ပါတယ်ညီမနာမည်ကဘလို့ခေါ်တယ်လဲမက်ခရီပါဆရာဒီနေ့ကောက်ဆိုင်မလိုက်ပါနဲ့လားကွရှင်ဘာဖြစ်လို့လဲမသွားပါနဲ့မသွားတော့မဖြစ်ဘူးဆရာရဲ့ဒီနေ့ကျမတို့ကဘာသာညံတို့လေကိုလက်စားအပီးလိုက်ရမှာအေးဒါဆိုလဲခဏနေဦးဟာဒီမှာပဲမိုးချိုးကအိမ်အပေါ်မှာဆင်းပြီးတော့အနောက်ဘက်အခြံတဲ့ပို့ဝင်သွားပြီးပြန်လာတဲ့အခါမှာငပြောတပင်ပါလာပါတယ်မိုးချိုးသည့်ငပြောပင်ကိုအကိုင်းတွေကိုခုတ်လိုက်လေတယ်မက်ခရီဒီကိုလာစမ်းဒီနောက်မှာတော့မက်ခရီရဲ့အရက်နဲ့အတိတိုင်းလိုက်ပါတယ်စာခွဲကြီးပြားဆရာဒီငပြောပင်ကိုမက်ခရီတို့စိုက်မဲ့လေခွက်ရဲ့ကိုဘက်အစုံမှာကျင်းထုတ်ပြီးတော့ပြောင်းမြန်မြေကြီးတဲစိုက်ထားလိုက်ပါစိုက်ပြီးတော့မှပဲကြီးတော်တွေလဲကိုစိုက်ကြပါကြားလာပြောတာဟုတ်ကဲ့ရှင်စိတ်ချဆရာမို့ကျွန်တော်လိုက်ပြီးတော့လှုပ်ပေးလိုက်မယ်ဒီနောက်မှာတော့သူတို့တွေအလုံးမိုးချိုးတဲနေတဲ့အိမ်မှာစုညံစွာစကားတွေပြောပြီးတော့ထွက်သွားကြပါတယ်ဦးလေးတာညံတို့လဲပွဲတဲကိုရှောက်တာနဲ့ကိုစားကွက်ကြီးမှာလဲပွဲဟိုဘက်တိတ်မှာပေါက်တူးနဲ့လဲမြေကိုပေါက်ပြီးတော့ငပြောပင်ကိုပြောင်းပြန်စိုက်ထားလိုက်တယ်မိုးကအုံမိုင်းပြီးတော့ဖွဲဖွဲကလေးရွာနေပါတယ်။မြန်မြန်စိုက်ကြဟေ။ပြီးရင်ကောင်းချင်းပေါင်းနဲ့ငချောက်စီစံကျွေးမဟ။လေရှင်ဥဒဉဏ်ကကစင်းအပေါ်မှာအော်လိုက်ပါတယ်။အဲ့ဒီမှာပဲကောက်ဆိုင်တမကောင်မတ်ကြီးမနိုးကအော်ပြီးတော့ပြောပြန်ပါတယ်။ကောင်းချင်းပေါင်းပဲလားလေရှင်ကြီးရဲ့။ဖမင်းရောမပါဘူးလားတော့။မိမအိယာထနောက်ကြလို့မချက်နိုင်ဘူးကြီးမနိုးရေဘာလို့အိယာထားကနောက်ကြတာလဲဥဒညာရဲ့ဟိနေတော့ကလည်းဟာရှင်တို့ကတညာလုံးမအိတ်ကြဘူးလားတော့အာဒီကောင်းပါလေတော့နှိပ်ပြီးလို့နေမှာကြီးမနိုးရဲ့ဟုတ်တယ်မဟုတ်လားတော့ကို့မိမပဲဥစ္စာနည်းနည်းပါးပါးတော့နှိပ်နေပြရတာပေါ့ဟာနော်တော်ကဘယ်ရီများနှိပ်အမလေးမြတ်စွာဘုရားအဲ့ဒီမှာပဲကောင်းငင်တစ်ခုလုံးဝင်းလက်သွားပြီးတော့မိုးချိုးပြစ်ချလိုက်ပါတယ်။ပြင်းထန်တဲ့မိုးချိုးလျှက်စီးတန်းဒီကောက်ဆိုင်နေတဲ့ကောင်းငင်မှာဝင်းခနဲ့လက်သွားပြီးတော့ဖြောင်းပြန့်ဆိုင်ထားတဲ့ငပြောပင်ကိုထိမှန်ကအစိမ့်စိမ့်အမွားမွားပြတ်တက်ပြီးတော့လွင့်သွားပါတယ်။အားလုံးမှလန့်ပြန်ပြီးတော့ပြေးကြပါပြီ။လေရှင်ဥဒညာမှာတော့လန့်ပြီးတော့ပြေးလိုက်ဒီမှာခါမှပစိုးတော်မှမရှိတော့ပါ။မိုးအားထက်ရည်အားကတန်ကြပါတယ်။ကောက်ဆိုင်လေခွင်းတဲကိုဘိုးချိုးပြစ်လို့ရွာထဲမှာလူတွေအပြေးအလွှာရောက်ရှိလို့လာကြလေတယ်ဘဲသူရဲ့ဘဝရဲ့အော်ဟစ်ပြီးတော့မေးမြန်းတဲ့အတန်တွေကစုညံလို့နေပါတယ်တော်ပါသေးရဲ့ဘသူမှဘာမှမဖြစ်ပါဖန်ကြမကြကြငပြောပင်သာအစားပြောက်လို့သွားပါတယ်မကြမီမှာဘိုးချိုးရောက်လို့လာခဲ့လေတယ်အားလုံးမှာတော့ဘိုးချိုးရဲ့အနီးမှာဝိုင်းဝန်းပြီးတော့တုံကြီးကြောက်လန့်လို့ငိုကြပါတယ်ခရီးဘာဖြစ်သွားသည်လဲညီမလေးဘာမှဖြစ်ပါဘူးဆရာသမီးကြောက်လိုက်တာဆရာရဲ့မိဝင်းဝင်းကြီးလေသမီးခေါင်းဘောကနေဖြတ်သွားတာမကြောက်ပါနဲ့ညီမရဲ့ကိစ္စကပြီးသွားပါပြီဆက်ပြီးတော့အလုပ်လုပ်လို့ရပါပြီအားလုံးမှာတော့မိုးချိုးကိုအားကိုတကြီးဖြင့်ကြည့်ကြပါတယ်မိုးချိုးမှာတော့ကောင်းကင်ကိုမော့ပြီးတော့ပချိတ်မှန်တွန်နေကိုရွှတ်လေတယ်ရေကိုမှန်းပြီးတော့လေကွက်ကိုစီးချပေးပြီးဆက်ပြီးတော့အလုပ်လုပ်လို့ရပြီလို့ပြောပြီးတော့ပြန်လာခဲ့ပါတယ်ဘလို့ဖြစ်တာလဲမိုးချိုးရကျွန်တော်ကတော့အန်ဩဆရာကောင်းလွန်တာကြောင့်မေးလိုက်ချင်းဖြစ်လေတယ်ငါးမျက်လုံးထဲမှာအဒီကောက်မာလေးခရီးကိုမိုးချိုးပြစ်လိုက်မယ်လို့မြင်နေရတယ်ကွာဒါကြောင့်မလို့သူ့ကိုမသွားနဲ့လို့တားသေးတယ်သူကလည်းသွားမှဖြစ်မှာတဲ့တော့မရတဲ့အဆုံးမှာရတရားသဘောမိုးချိုးလွဲသဘောအနေနဲ့သူ့အရင်နဲ့အညီ
ငါပြောပင်ကိုမှန်သွားလို့ဒါကိုကကင်းတံပြန်လွယ်လှုပ်တယ်လို့ခေါ်တယ်ကွာမောင်ဆန်းရာမိုးကြိုးကကြာတာပရိနဲ့တနင်းလာဒါကိုငါပြောတနင်းလာနဲ့ကြာတာပရိပြောင်းမြန်လန်ဆိုင်နန်းတူလွှဲလိုက်တာပဲဟုတ်တော့ပါသေးရဲ့ဗျာနှစ်မို့ဆိုရင်ဒီကောက်ပါလေမိသွေးတော့ဖြစ်သွားမှာကျွန်တော်တို့မှာတော့မိုးကြိုးရဲ့ပညာအစွမ်းကိုတနေ့တခြားပို့ပြီးတော့အံအောလို့ပွားခဲ့ရပါတယ် သူကလည်းသူ့ရဲ့ကံမြပညာတွေဖြင့်လူအသက်တော်တော်များများကိုကဲတင်ခဲ့သည်မှာအချိန်မနည်းပါလူတိုင်းမှသူ့ကိုပို့ပြီးတော့လေးစားရိုသေကြပါတယ်နောက်အခါမှာသူကမသွားနဲ့မစားနဲ့မလုံးနဲ့လို့လှုပ်ခနဲ့တတိပေးလိုက်ရင်သဘောပေါက်လို့သွားကြပါပြီဒါအန်ဒီရဲ့ကိုကြိုးမြင်လို့တတိပေးတာလို့ဖြစ်ပါတယ်တနေ့တော့တနက်သုံးလောကထွက်တာအောင်စီဒီမှာ တန်ရှင်းရေးလုံနေကြတဲ့အချိန်မှာလူနှစ်ယောက်မှလွယ်အိတ်ကိုစီနဲ့ရောက်ချလာကြပါတယ်ဆရာကြီးဦးမိုးချိုးနဲ့တွေ့ချင်လို့ပါလူရွယ်တယောက်ကကျွန်တော်ကိုဦးစွာပြောလိုက်တာကြောင့်မိုးချိုးရှိရာကိုခေါ်လာခဲ့ပါတယ်မိုးချိုးကိုရင်နဲ့တွေ့ချင်လို့တဲ့ဘာကိစ္စများလဲညီတို့ဒီမှာပဲအသက်30ခန်းရှိတဲ့လူရွယ်က ကျွန်တော်နာမည်ကမင်းရွှေအံ့ပါသူ့နာမည်ကကြီးမြင့်လို့ခေါ်ပါတယ်ဆရာအကြောင်းကတော့ကျွန်တော်တို့ဘာကြီးနဲ့ဦးလေးနှစ်ယောက်ခွေးယူးပြန်တယ်လို့ဖြစ်နေလို့ဆရာကိုအကူအညီလာပြီးတော့တောင်းတာပါဘယ်အရမ်းမှလဲညီရဲ့ရန်ကုန်မြို့မှာပဲခင်ဗျာအဝေးကြီးပါလာကွယ်ဟုတ်ကဲ့ကိုကြီးပါဆရာရဲ့အင်္ဂလိပ်ဆရာရောဘိန်းတော်ဆေးဆရာရောစုံးနေပါပြီဘယ်လိုမှကုလို့မချလို့ပါ ညာတကောင်တိုင်ရင်တစ်ချိန်နေမောတဲ့ရင်တစ်ချိန်ခွေးတွေလို့ဥပြီးတော့လူတွေကိုလိုက်ပြီးတော့ကြိုက်လို့အခန်းတကားတွေဆွဲထည့်ပြီးတောက်ခတ်ထားပါတယ်ဆရာလိုက်ဖြစ်အောင်လို့လိုက်ခဲ့ပါဆရာပြီးတော့ဆရာလူရွယ်မင်းရွှေအံ့ဆိုသူကပြောရင်းမှစကားကိုရပ်ထားလိုက်ပါတယ်ပြီးတော့ဘာဖြစ်လဲအမျိုးသမီးတယောက်ကဆရာကိုမှားလိုက်ပါတယ်ဆရာ ကြွားပြအောင်ဆက်ဆက်ကြွားရောက်ကူညီပါတဲ့ခမညာအေးအမျိုးသမီးတယောက်ကသူ့ရဲ့နာမည်ကရောနာမည်ကတော့မပြောပါနဲ့တဲ့တွေ့ရင်ဆရာသိပါလိမ့်မယ်တဲ့သူ့မရဲ့ပုံတန်ခါရောမင်းရွှေအံ့ရဲ့အလုံးကမှချော်မော်လှပါတယ်မိမပဲလို့ပြောပြရစီဆရာဆရာကျေးဇူးကိုမမေ့ပါဘူးလို့လေအဲ့ဒီအမကြီးကပြောလိုက်ပါတယ်ဆရာဟူး ခပ်ပါကလားလိုက်ဖြစ်အောင်လိုက်ပါဆရာရဲ့ဆရာရဲ့နာမည်ကကျွန်တော်တို့ရန်ကုန်အထိကြော်နေလို့ပါခမညာအားကိုးလို့လာပြီးတော့ခေါ်ရတာပါဆရာအေးလေလိုက်ကြည့်ကြတာပေါ့ဒီလိုနဲ့ပဲမိုးချိုမင်းရွှေအန်နဲ့ကြီးမြင့်ဆိုတဲ့သူနှစ်ဦးနဲ့အတူရန်ကုန်ကိုလိုက်ခဲ့လိုက်ပါတယ်သင်္ဘောတံတန်ကားတံတန်နဲ့ရန်ကုန်ကိုနောက်တစ်ချိန်ပြန်ပြီးတော့ရောက်ခဲ့ရပြန်ပါပြီ ပထမတစ်ချိန်ကရန်ကုန်မြို့တော်ကိုထောင်ချပွားနဲ့ရောက်ခဲ့ရတာပါအခုဆရာပညာတဲ့ဘွားနဲ့ရောက်ခဲ့ရပြန်ပါတယ်သူတို့မှာတော့အလုံးကုန်မှာခြေဝန်းလာတဲ့ချမ်းအခြေကြီးတစ်ခုကိုရောက်လာပါတယ်အထဲမှာတော့တိုက်အင်ကြီးတစ်လုံးရှိနေတယ်မိုးကြိုးတို့ရောက်တာနဲ့မိမကြီးတယောက်ကခရီးဦးချိုပြုတ်ပါတယ်လူလေးဆရာပါရဲ့လားပါတယ်အမေရဟောရာဆရာမိုးကြိုးဆိုတာပဲ ဟုတ်ဂျေဇူးတင်လိုက်တာဆရာရဲ့ကြွပါကြွပါအပေါ်တက်ကိုကြွပါဆရာမချခင်မှာတော့အိမ်ပေါ်တွေအမျိုးတွေနဲ့အိမ်လဲလူပြေးလို့သွားခဲ့ပါတယ်လူနာကရောဘယ်မှာလဲခင်ဗျာလူနာတွေကအိမ်အောက်ထက်တီးတန့်ကမ်းမှာတော့ပိတ်ပြီးတော့ခတ်ထားရပါတယ်ဆရာအဲ့ဒီအချိန်မှာတိုင်ကနာယီကြီးမှာနာယီတန်ကိုကြားလိုက်ရပါတယ် အားလုံးမှာဆက်နှက်ချက်ပါအလိုမိုးမင်တဲ့ပါရောလားအဲ့ဒီမှာပဲအိမ်အောက်ဖက်မှာခွေးဥတန်တွေကြားလိုက်ရလိမ့်တယ်ခွေးဥတန်တွေတံပြန်ပေါ်လာတဲ့အခါမှာအိမ်ရှင်အမျိုးသမီးကြီးနဲ့အိမ်ပေါ်မှာရှိတဲ့လူတွေမျက်စိမျက်နှာပြက်လို့သွားကြပါတယ်ခွေးဥတန်တွေကပို့ပြီးတော့ကြမ်းတမ်းလာခြေလောင်လို့လာပါတယ်ဆရာအဲ့ဒါဘာဖြစ်လို့လဲတော့အဲ့ဒါ
အော်တန်တွေပဲဆရာဟင်ဒါလူနာရဲ့အတန်တွေဟုတ်ပါတယ်ဆရာလာဗျာသွားပြီးတော့ကြည့်ကြမယ်အဲ့ဒီနောက်မှာအတော်ကြီးကရှေ့ဆောင်ပြီးတော့လူရွယ်နှစ်ယောက်နဲ့အတူအိမ်အောက်ထပ်ကိုဆင်းခဲ့လိုက်ကြပါတယ်မကြာခင်အောက်ထပ်အနောက်ဘက်မှာရှိတဲ့အခန်းတစ်ခုရှိရာကိုရှောက်သွားတဲ့အခါမှာအံ့ဖွယ်အချင်းအရာကိုမြင်လိုက်ကြရပါတယ်လူနှစ်ယောက်ပါသပင်းအရှိတွေမျက်နှာအပေါ်မှာအုပ်ပြကြပြီးတော့လေးဘက်ထောက်ပြီးခွေးလိုမျိုးခေါင်းမော်ပြီးတော့ဦးနေကြပါတယ်ကိုပေါ်မှာတော့အင်ကြီးမရှိပါခါမှဘောင်းမီရှိတော့လဲစုပ်ပြဲလို့နေပါတယ်နှစ်ယောက်စလုံးရဲ့ကိုလုံးမှာချီးတွေသေးတွေပေးချံပြီးတော့နန်းစော်လို့နေပါတော့တယ်တော်မင်းကြအိမ်ကအခန်းတန်တိုင်းကိုကင်ပြီးတော့အခုလို့လှမ်းပြီးတော့ခေါ်လိုက်တဲ့အခါမှာဦးနေရမှာခေါင်းကိုရှမ်းပြီးတော့ချိလိုက်သည်ရှိတဲ့အခါမှာတော့ဟာမိုးကြိုးမှာအကြီးအကျယ်အံဩလို့သွားခဲ့ရပါပြီသူ့ကိုခွေးလို့ဥပြီးတော့ခေါင်းကြီးရှမ်းနေတဲ့လူကြီးကိုမြင်ဘူးပါတယ်ရင်းရင်းနှီးနှီးကိုမြင်ဘူးလေတယ်ဒီလိုနဲ့ပဲလူကြီးရဲ့ရှေ့တဲ့ကိုသွားကရက်လိုက်ပြီးတော့အသေးအချာချိလိုက်တဲ့အခါမှာဟဲ့ဦးတာတလင်းချိတ်အတော်ဒါဟိုးပင်လေဘကစုံတော်ချွာသူရွာတကြီးဦးတာတလင်းချိတ်မဟုတ်လားရဲ့ဟုတ်ပါရဲ့ဆရာရဲ့တကြီးဦးတာတလင်းချိတ်ပါအတော်ရဲ့အကူအရင်ပါဖျားရေဘိုးကျိုးမှမြင်ရတဲ့မြင်ကွင်းဆိုကြောင့်ကြီးစွာအံ့ဩလို့တွားရပါတယ်သူ့ကိုပစ္စည်းတော့ချပြီးတော့ထောင်ချအောင်လုပ်ခဲ့တဲ့တကြီးဥတာတလင်းချိတ်ပါသူရင်နဲ့အောင်ချီရတဲ့မခင်မြနဲ့ရဲ့ပါကြီးအရင်ခောက်ခောက်ပဲဖြစ်ပါတယ်သူထောင်ကထွက်လာတော့အပြက်ရှင်ကလေးသားချီဖို့မြေအနှံ့လိုက်ပြီးတော့ရှာခရရတဲ့နံပါတ်၁ရန်သူကြီးပါအခုတော့သူ့ရဲ့ရန်သူတီသူ့ရှေ့မှာရှိတဲ့ထောင်တန်းတန်တိုင်းအချားမှာခွေးလို့អော်ပြီးတော့ယူတုတ်တလို့ရှိနေပါပြီဟိုတယောက်ကရောအတော်အဲ့ဒီလူကအကိုကြီးဥတာတလင်းချေရဲ့ညီဖြစ်တဲ့ကိုမီးခဲ့ပါအတော်ရဲ့အကိုပါဒါဆိုရင်သူကမခင်မြနဲ့ရဲ့အဖေပေါ့ဟုတ်ပါတယ်မခင်မြနဲ့ရဲ့အဖေအရင်ပါကွယ်အခုမခင်မြနဲ့ရောကိစ္စတကူနဲ့ခရီးသွားနေပါတယ်ဆရာဒီနေ့ပြန်ပြီးတော့ရှောက်မလားမဆိုနိုင်ဘူးဆရာကသူတို့နဲ့သိလို့လားဟင်ဆရာဆရာသူတို့နဲ့သိလို့လားတဲ့သိယုံတင်ဘယ်ကမလဲအတော်ရဲ့နှုတ်တော့ဆင်းဖို့ဓာတ်နဲ့လိုက်ပြီးတော့ရှာခဲ့တာပေါ့လို့သူပြောလိုက်ချင်ပါတယ်သို့ပါတော့လေရင်ထဲမှာလုံးဝကိုမှပြောမထွက်တော့ပါသူမုန်းတီးခဲ့ရတဲ့ရန်သူတွေဒီမျက်စီရှေ့မောက်မှာကြီးစွာတဲ့ကျမဝတ်ချွေနဲ့ဘဝပြက်လို့နေကြပါပြီလောကတန်တရာမှာတော့ကြောက်ဆရာကောင်းလားကြည်ကလားဘဝတန်တရားဆိုရင်ဘလောက်တောင်မှကြောက်เสียကောင်းတော့အောင်စိုးဝါလိုက်ပါမလဲအတော်ရဲ့သူတို့တွေဖေပုံပယ်နီးစပြီးတော့ဖြစ်တယ်ဆိုတာကိုပြောပါအောင်ခင်ဗျာပြောပါမယ်ဆရာလာအိမ်ရှိကိုကြွားခဲ့ပါဆရာဘိုးကျိုးတို့အိမ်ရှိကိုလှည့်လိုက်တော့လူကြီးနှစ်ယောက်မှတခဲခွေးတွေလို့អော်ပြီးတော့ဟောင်ကြပါတော့တယ်ဖြစ်ပုံကဒီလိုပါဆရာလွန်ခဲ့တဲ့နှစ်အတန်ကြာကသူတို့အလုံးဒီရန်ကုန်ကိုပြောင်းလာခဲ့ကြတယ်အဲ့ဒီမှာပဲမိုးကြိုးမှာမသိကြအောင်ဆောင်ပြီးတော့မေးလိုက်ပါတော့တယ်ဘာဖြစ်လို့ပြောင်းလာရတာလဲအတော်တပုံတကန်ရှန်ကိုကြောက်လို့ပြောတာပါပဲဆရာရဲ့ဒီမှာနှစ်အတန်ကြာနေပြီးတော့သူတို့ရွာကိုတခါပြန်ပြီးတော့သွားခဲ့ကြတယ်အဲ့ဒီပြန်ချိန်ကမိုးကြိုးမှာအတန်ကြာလို့ရွာကိုချင်းကပ်ခဲ့တဲ့အချိန်မှမိုးကြိုးတိလိုက်ပါတယ်တခိုးငတင်ကိုလည်းပြေးပြီးတော့တတိရလိုက်လေတယ်ရွာကနေပြန်လာပြီးတဲ့နောက်ပိုင်းမှာအကိုနှစ်ယောက်စလုံးအရက်တော့ချမ်းလာခဲ့ကြတယ်ဇရိုက်ကလည်းချမ်းလာခဲ့တယ်တခါတော့အမဲလိုက်ကြတယ်သူတို့ကတောဝက်တကောင်ကိုတနတ်နဲ့ပြစ်လိုက်တာတောဝက်ကဒဏ်ရာနဲ့ပြေးသူတို့ကနောက်ကလိုက်နေညပတ်တော့ဆရာတော်ဝက်ကတင်ချိုင်းပြတ်တခုတည်းကိုဝင်ပြီးတော့ပြေးသွားရောအဲ့ဒါနဲ့တင်ချိုင်းတည်းကိုဝင်လိုက်တော့တော်ဝက်ကိုမတွေ့ရဘဲနဲ့အလုံးကုန်မှကြီးမာလာတဲ့ခွေးနဲ့ကြီးနှစ်ကောင်ကို
ตุยอาโยเสียเอเอดีมาคุยหน้าจีนักกองอาตีใจเด็กอันนี้ตุรุนเอากูไล่ได้เอเอดีมาคุยเลยอากาศเขียนเดรอดาทัดทันเอดีมาเบคุยหน้าจีนักกองอูตอนนั้นเอพี่บีโร่ตาไล่เดลีบีโร่โตว่ากูไล่ชาเดมาทุยบูเอรันเอเบตุรุนยิ่งกูเนียวโมกาเลโมโตตากาเลทัวเอจีเรมาคุยหน้าจีนักกองอาเลตีโยตีใจเด็กอันนี้ลุงยีเดน ขั้นเรื่องกูได้ตั้งท้าวขั้นเรื่องนี้กูจ่ายอยู่อเมริกาโรตีเย่ชาวนาเอร่าไล่บิดอชาโรบ้ามาไม่ตีบุลีปงนังอาเล่ไล่นี่ได้ไหมว่าอดันเล่จ่ายได้ว่ากูเล่ไม่ตียาบุทีมาเบตุรุกูตีเย่ชาวบิดอนันนาบาวารีเลซาอัตตันบีมันตีเลยอยู่เสียยี่ตันหัวจ่ายได้เลยบิดอนามาตุรุว่ากูพัฒนาเมลาสูบิดอ ตีนยังคุยเนี่ยตีจีนักกังกูพี่บ่ไปตีนยังเดี๋ยวมาไปมีเนี่ยกันรู้อาเชนเนี่ยมีลูกพี่รู้ต้าวซาพี่ตัดเลยแกงกงโยเสียเอเชนเลยมูลายอตีนยังกงเด็กอ่ะตั้งใจอย่างเดียวนี่จะดูกูตั้งนั้นเนี่ยพี่รู้เส้นข้อโทรศัพท์เออราจีจังกงตัวมาพี่ละแค่จ่าเลยที่รู้เนี่ยเองกูพี่เอาลาบีมาจ้าเกี่ยมาไปคุยหน้าจีนักกังอากาศเขียนเลยแต่ยังกันเลยอันนั้นเชื่อพี่รู้พี่ไปอยู่ ภาษาเกาหลีมีสองอย่างนี่ล่ะเป้เอร่ากล้าเสียวเนี่ยกูเลยหลงว่ากูมาไม่เปล่าผู้แต่ข้าไปโน้ตสิเนี่ยกูเลยไม่เปล่าผู้เสียน่าสงมาอากูมีเนี่ยได้ดีมอนเตอร์เอชัยมาแต่ข้าอยากตะกงมาแต่ข้าภาษาเกาหลีมีหนึ่งทว่าจะไปรู้คุยรู้โอ้คุยรู้ป้อนนี่ล่ะเป้เสียเย่อืมพี่ก็จะต้องกูมาสู้ล่ะเป้เนาะ เฮ้ยป่าเรศเสียเอราเสียเอตเรงกูจารันเอจะมาดูมาเขมยันเนกาเลเสียกูตัวขอเป็นบูอาจารย์มาลูอากูจีจวนเอเปเสียกูเป็นยังข้อยาดาบเสียเสียกูไปบ้านเสียตัวเก่าเนี่ยไล่ป่าเรเสียตัวกูไม่สวยพี่อังโลมองตัวกูเชิดตัวพี่อังโลดูแลเอตัวกูชาดมยาเกลูตัวเสียป้าสันสิกา อเมริกาเมื่อแค่ดีกูตัวที่ยาลูนี่ปารอดเอรีน่ามารอูตัดเลนเชนเอโอมีเกลูน่าอุเย่เมื่อตะกรีมยากูตัวเช่จีไรเดอข้ามาพอมีจีมาจานิมาตีไล่ชาบาร์เดตีเย็นตีมาตีเย็นชูยาเมกาลาอักไคเดชาวเนติกูตุยฮาปารอดเอปีเดน่ามากูเล่ตันเซนปีโดพยากูยีจันซิมีอัตเตกาลูอัดไอแทนเวมาร์เด ภาษาภาษาสิ่งกูตาบิดอ่ะไทยแทนอยู่เลยเดปีโร่อายุคันบีจีไรเดอข้ามาเมื่อสิ่งเดียมาเมื่อลงเดียมาตีนใจตะคุบโผล่ลากเข้าไปเดเจ้าเสียเมื่อนาจีเนจงว่าปีโร่โอ้เห็นเดอตันหนุ่ยกูจ้าเมียนชาลีเดตัวเสียสมาตงปีโร่เบียดาเสียขันไล่ไปเดอาจารย์จะโผล่ชัวร์ลีเดมาจากเกมาตีนใจเดมาเจ้าเสียเจ้าหนุ่ยเน อาจารย์โซเจงว่าตันจีด้วยเจ้าลูกจะบ้าไปเดปีเดียวเสียบาร์เรมาเสียดักว่ากูเทปีโดเสียดหน้าตัวกูชั่วสุดไปเดมีดาตัวกูชั่วไปเดภาษาจีนเนี่ยอาจารย์เสียรอพี่อาจีมีตามารีว่านักเอาหน้าเมียป้องลูกมีตาโรจีดีอีโยก้าวิธีน่าเสียมีกูเชนโอกาตัวเต็มบัวด้วยชูซาเก็บบุปผาอีแล้วกูดูดูเย่ปอมา อเมริกาพาลูตบอทาปีโดอเมริกาพับพับไปอีอีมันดอติสัตกาจาวข้อเท็มาชีดีมีเมียสินเจเร่ปกุอเชนตะเคนอสังอสามยากูได้จ้าอยู่ชิมเน่ซีออดาชีเซนพิบาสิดีอีเยเซงกูต้าอยู่ต้าอยู่ต้าชาชงเน่ลูนารุเย่กูเดมาชินีเดอาศัยดีเจอดีพิบาสิดี ผู้เป็นปีโดน่าเสียดีเดอเมาไม่ยอมกามยาเช่นทว่ากว่าสิบปีโดลูกของปกติชอบกับเจ้าปีเสียงตามภาษาตัดดีทว่าตัวสุดดังอดีตแห่งเจ้าปีเรน่าคุยอยู่เปลี่ยนตะเกตุสิ่งนี้เดลูน่าหน้าอุศิอากูลาเกลัยไปเดกูไม่ช่วยอ่ะแต่ข้ากูเพื่อนไรปะแต่ที่ท่านอุศิอาพับเชลุเลยใกล้เด ก็เดี๋ยวเสียเอ๋อเอ๋ไม่ช่วยอังกาแต่ก็ต้องกูเพื่อไรไปเด้
都个一身一门跨过干比了，我大的人家也看那个回来把着的。哈，是呀。这边拍下来，我大的人家嘛，都个快速的公路，那一边看比了，我来的看嘛，毛脚嘛，俺两边呗，上来一把的。哎，你嘛呗，都个，俺天来说比了，改的看嘛，毛脚个一门的倒出来把的，我大的人家的。这些人们提问来着呢，头呢那张股票比着谁看来呀的？亏的干部嘛，奥黑比着，他们的领导嘛，卢龙路那把的，没咋给嘛着，但是是东比着，人家路多把比。不就嘛，怕呀咋比着偏见你的？这边这个人来拍比，不是个偏个，这些人们个会按路带来你的，那个那嘛的过路，这些人们呢？大家比比着，脑袋看过过来吧的，头盖头白，简单说的玩笑比着，打开前过看下边吧的，别老那弄的，快有盖头理解比着，不什么阿妙的穿，大爷对个家人的，大家真会比着高配吧的，都个嘞西门站长，路龙比着人家路多里的，那要是龙嘛，他们的人阿帮忙，爱表路你家爸比。老安比的看嘛，硬些个偏比着脱开吧的。这你不露西吧的嘞是啊？米大叔的嘛，首先记住啊，没面家吧的。好的，以前是蛮古，现在的古的嘛太吧。都罗罗来耶，爱的结果错不来吧的。李大爷是古罗，可能也带吧。这老古个地的古罗，没吧看呀。旁边的是啊，表白先。都罗瑞这么拉拉呢？都罗朱龙给的邓家谷大表，阿达亨利亚瑞七表又上路，艾瑞邓家阿爸阿三瑞哥大表当门来吧。阿龙刚到巴林没多，该，真好变了没多。哦，是啊，立马得吧，是啊，没得别是那看呀，哈，立马一把是啊，立马别得吧。啥不嘞？时间比巴比，我那毛嘞嘛变巴些耶。啊，着急倒没样嘞，过没水岸都打么个，水苗大姐苗个把换比着，一打一看倒蛮差巴的。没 A B R 是那看呀？他说因些个，把马巴比着 A 马嘞嘿，红旗将马 A 马吧。哦，好大些耶，比着。地流那个啥，谁家把着？不连人小家表把柄，那不玩呢？可把那下爷表路大路没下人嘞，是亚古定位呢？可着把的？倒霉啊！应该为啥古家人阿太几个不看明天嘛？太比着，可着不露的看吧？没那个大比着，小阿把的，不露把呢？着。这诺阿达比亚西亚嘞好吧，我估，都看小度过，过年嘞都吧，因为这个，奶奶喵喵龙娃姑那么看比亚新嘞，都罗瑞努拉特里亚来耶，阿些个想吧，现在那阿喵东巴姑兄弟哥哥吧，突然那公姑扫地巴路，漂白巴多，都罗马罗摩脚姑，俺阿啥喵龙阿松片，外塞比多几家巴嘞，摩脚嘛阿龙姑弄啥比多。因此嘛，出来了的，都罗那嘛来比罗，千万阿弟不加巴的，家内大路呀，来不不亚是路疏离的，都个阿龙哥年白比罗，再讲因此的嘛，出来去巴罗的，面试的嘛罗，麦肯面内也面哪个，绵阳路内米巴的，但后的呀现在嘞，都叫阿龙嘛个巴罗来啦去巴的，都苏的库当来巴的，牦牛的别家巴子。都因那个阿毛先求的骨肉，都个地里边阿皮蛋开花叉开巴皮，大哥看面呢，拿来看啥？大伯抱巴子，皮肉都不的呀，烂的不的，老看奴他巴子多。嘿哥，下来。老百姓嘛，马脚变成呢，阿没别的，大家秘密个表你们对皮肉。我就嘛，七生个下来吧的，你也该到多单里等你呀吧。
Mojo. Alo. Mimi name go call to ga tini pala. Call I de atanga. Jena de atan maho. Rodane agada bonsa pido. Shema ni de atan. Mojo ma ata lepido. Chile pade. Eh? Bate so. Ha ha. Aduga, mami ni tape. Bene. Jogi inine pane. Bonsa biomido. Hansong gongida. Oh.好啦呱既然大丁上班啊都唱个落拉比呢都把爷大丁上没落拉比啦哼下来呀啦没错呀啊姑妈被对着嘞他哭了个大外路比着没个这对呢伸手比着努力的大伯好的啦没错大丁上没把这小不了表你了嘞。把等上也打阿姨妈你老丹呢没你把的那不过来表你了的都把谢谷都比着拉把的。阿姑妈没得这样上比着还上高门的把呢没着呀。没呀俺来提干的拉欧美谷路比着比比西谷沙阿达谷没有高度你了不俺妈都阿得来过唱来家。阿拉没讲话，没我阿大婆在来想你啦。哎，李卓，提马背把灯上阿，来一天嘛，别谁的哥哥甩皮着偷来把的，表都超龙标，等他得了吧。表娃马着，毛脚也先挖过，穿他里的，穿他皮着都谢过，多拿来把的。把灯上也灭龙阿手嘛，多大呢？阿牛瑞家，欧金佩路，几来可你咋把皮？爸等一下没妈妈了等一下。嘿搞不住。这个你都这么的那个我妈妈不。没过我的你阿对特别嘛。爸等一下嘛表演的那个飘单来爸的。爸等一下你把我挂。我先别别别我先别别嘛没在的路路吧爸等一下。留下这个你嘛。老孙是干啥的阿姑路别挂可用超家是卡里表的家了呗。给。表路没家了们地来比母我就嘛来欧气比着那不嘛干来比陪阿姑打来吧的阿爸三西姑打来的的都面西姑嘛陪他来比着他让那公姑杀比着学来吧的。既然他当地我就也是被家嘛撇多的看嘛。这边的车嘛，别多比着。这边米老的那嘛，下来吧的。路里阿庙几张啊？那叫阿妈隔壁着，八个不如你吧，别多偏吧的。东张阿妈隔壁着，别来的进得上的，隔壁着来到的着，八点上嘛，按二路打开里的，都来得老慢点吧。别嘛个楼下的别嘛不好把不，小人别嘛吧。那不阿爸嘛来后去比着。想你的别骂吧。都个这里阿庙既然我老婆着可老古你来吧的。没就嘛他拿那别个啥比着学来吧比。这里阿庙既然的连带被骂把头的搞谁呢别比着他抓的路别抓的过把灯上嘛你来下吧的。啊路不路骗你吧的。你那嘛那些心比着先挖过别来吧的。哈几阿爸比呢都也。那张北见巴着的都阿尼个的红都别个来比着不就也先挖过这笔那车先克了过摔比着你爸的。哼多比着露出三级也。今天张地多单阿家妈不比着边上说包归路多巴的几个人便宜的烂比着边公家里的没错。他让那别个没事被逼着兄弟些吧等他当过家家吧的留着要阿克内二当过来家家里的留着嘛别问逼着奥黑拉的二当过来家里下地的魔咒魔咒等等开心魔咒魔咒嘛别龙骨碰逼着进来里的无所都将那个别拿过面对逼着嗯欧路你把着的这种呢都叫嘛留着样嘛留龙比着
hello, ni bade. Tu garo, bade samba. Erima be, shed up a windy. Tanadri, chain bido, piwin lapi. Luenjani de, bade sanga, tanaku, cow bido, they like bade. Mojo. Mim pama, piapuno. A piababu, tanga jaya. Tu yo, hello, piatorade. Eri a chain mabe. Tu ye o da une. A shallow jidwe, an ego. Shallow, laja bade. Digonago, general, lani da pia. She oma, a tapiani de. Pada in sango, lanjo, topia bido. Pure like a kama. General rodri, an o shapian bade. Pa. Papilole, she ome. Digon jebe sakangani, papi toara. A jashi de uye, chalom do tanapa, copida. Era. Yao miama, a new jam when sipido. Dibago, pido, lilado. Diga nongiga, patu. Mojo bakamia. Eh. Dinaoji mojo ku. A new jan si pitapo, lonido. A chain me lambido, pila yarabe. Oh. Piali, bade song ye. Che yashiga, janodo, a me namane. Lashi, nea lesago. Mata pide nama. Bade song ye along go. A jaluji, joaluji in ye. There you thought about it. Mojo. Bade mousai. Mingonga, the cool mimi, not the gate. Mele qua, pa mi male. Mint the nap pitala. Matipu. Taso in mi chiluetala. Matipu. Mingo tu tanane, nigga, pitani, liatane. Papilo, minga, matayarale. Not in it, the gate. Hello, minga, tellule, mojo ye, eh? Ta. Sherana Tombaye, Gongjezu. Saya Shenoye, Gongjezu, Pima, Bo. The Bound Labi Nego shouted a kama. Mojoga, Usang Bido. Shero Chang the Pima, Shide, Debinjima, Debon City, Puerogo. Changing de Jimba Chapade. Debabu Siaji, Po on Chene, Puega. Debon City Miago. Near Jimbi, Dijalide. Pian Bulade, Debian Poma. Saku alan talulune, tebon zidi, bontatan amunudu, piepolu, lakebade, nya ugo jaude kama, tebon zidi, nea wenjema, joarema ozi wine, toba windy, jaushiga, laja pido, aka akonde pie, pio pie jade kama, joalonju niba, kaleluji akon jaushi lada pie, siga lapade, edimabe uglado midazuga, san bione ekam pido, twimwilide, Do rong sing do, dummy tazuga, monjue deba. Shua piaga, sampoisaji. Ulain baduga, monsijo. Sada pie. A jui amuri, song leni bade. Bebon zidi, miamale. See miri, bandrigale. Tainte nibido, muipianu, nilide. A jenga di winjema. The baula, bebon zidi, the kama. Machemba, putiba. Mojo, shola mabe. Bebon zidi, wego, jemba jem, pitata. Bao Chono, Midasu Riba, Mien Bujian Lu, Shaola, Ketapade. Jua Usiado, Ui Malaga, Nile Jaude Kama, Debon Zidi, Bedo Achao, Shilin Hoja Bido, The Yada Mamia, Hoja Kepade. The Gong Jogu, Shaude Akama, Alu Adan Achui Amuidile, Shendo Adalu, Payabu Lade, Durigale, Jua Rego, Piano, Chadapin, Tong Bindi, They Say Lu, Jankepade. Bebong City, Wenjamado, General Name, Bojuru, Neope, Jenny Kelide, Bebabu Siajine, Puegale, Pian Tata Papi. Wenjamado, Shilan Pote Atan, Charlie Tide Atan Rita, Chacha Pate. Bojone, Janoga, Bebong City Dor, Tasuye, Ashima, the Yam Malu, Nijalide. A chain mimia, Jadwati, Patiba. Shacharo. And Albasima, Shacharo Lu. Pure idea at Tanjao, Taya, Mayu Chengu, Shana, Laja Pade. We then out let Bido, Chide, Kama, Attach House Jokan, Shide, A poor old U, Sabin Shishi, Pajajine, Inji Taipo, Shinque, Paso Aquajigu, Willopa, Shimba Aboma, Insama, Aquatineba. Badu Mamatilu, John Bido, Jinide, a chamber. A pa, Lugali, a pa.
Mojo ma wanda aya pita pido, san she a pojigo, pipa tali pade, a poji male, togo malodasan, palo tapado de. Apa, Lule, apa pian yau labino? Eh, yau labigua. Monsai, monsai yo. Mojo ma geno amigo, coyene, an ego labo dra, laja pido, colai pade. Badem bojo, papilule.但我也记住先，谁也得看阿爸，你没搞到不算谁的。哦，我就看那看那表里的，阿爸算是输了啦。阿爸，今朝来阿爸姑，我开比着高了表吧的，阿爸看咩啊？嗯，大路边，大路大路，我就表人来对比着天么几般的瓜，阿爸个破家爬瓜，他那毛那没个。毛三路靠巴的阿爸，哦，毛九爷下村那个毛三哪鬼？代表着好大伯阿爸呀，杜伯。毛九妈问他阿家，问代表表来的片，今哪个当大伯的？阿爸，喂，提讲毛九表来代表着天么几年阿爸呀？今哪个嘛破家阿些把个呀？哈哈。我自家呢，我个变比着老吃来着。哦，他说我罗东要帮比着，婆家我跟那些先婆家那不管，嗯，哈，搞那不阿爸呀？今朝罗东要也，王大阿爷表现苗族说，起来家的阿大娘的，白帮子的把王钱嘛，来路打开把的。六个雷摸着，看呀阿爸，阿爸没个拉比着哭了。看呀，今朝个拉苦啦，不如阿张都洗路嘞阿爸耶。阿张阿罗阿些阿没讲呗，呀，阿爸些阿没讲，别都来耶。我讲伊那地阿妈包瓜，多加做乖。哈，阿爸，吃千几杯啦阿爸耶。阿亲阿那个阿么兄弟啦，刚从旁边瓜。都罗多加多买苏辣椒，今朝个弄做嘛。俺爱路打开把的，没错，把来的眼睛啊，没把你来断言，我打开马来言，今朝夜晚来内幕的阿当家，没错嘛，今朝个金拿说，今日夜嘛，阿爸三十八个来比着几来把的，他个阿爸三十个，他不暴露打把的，忙三伢要来钱路拿过。好好看呀！阿拉所以来来看你瓜，哈，他妈阿爸瓜！今朝个王大罗那家，他比着空来把的。今朝夜王大阿爷阿屁股，只比着多多尿嘛，阿台北爸爸叫来家把的。今朝个毛九哥，你阿哥沿路吃把的，阿弟吃看丹药店记得谁讲来？今朝汤奶个都奶阿多，小开小里的。阿哥都个叫那李三八的，兄弟八的，都个阿他妈他妈，毛就么好多吧，他妈他妈毛就吧，等你阿片，干比亚毛就吧，初三的弟弟先毛就骗你爸爸，该，多加说话。爹娘妈罗叫那路动摇，把都个嘛那么设备，拉上阿妈，燃烧开家八的，么家咪嘛现在个小开里的。现在嘛，十的累积的钱，十个路他把的，阿弟嘛被阿爸个，十里的嘛应该你的，他们他妈个努力把的，把这边阿钱么多伊，他们阿罗个的，十里的妈妈他们阿爸比多，教人记住奥黑人的，这些个人比多干来把的，阿爸罗个路高里把过，阿些的几个啥的。他一大前路湖北干过来比着宝贝吧，十里的妈妈他是一个哪个没差别，再比着进来吧的，龙王们偏爱目标，谁刚刚背叛没冒烟，故意把鬼喏，看伢肉在这背路嘞，就来不路没压不边，把皮路嘞冒烟，十里干走路嘛没压了，今天等你讲呗。后夜啦，这样个里夜，偏比着三级吧哦，啊，夜几路吧？立马八爷，
Jauh di taman di sana, lo salah lah nebang menerobu. Samanya Yesusa Yiban, mauta sanza, agung lugu nali dia. Agu di sana mauta ga, kuai lang tua pun cakap. Bulan yang pihup itu, pihup mah tua pihah mah. Macam yang kamyaru nali sanjaja. Eri mah bejono ga, buen pihup pihulai pade. Erah soyan jono sanjilu siapa kamyar? Sejauh nali lau cili. Jangan lagi bumi, aku hanya ingin lompat mencubu, lupa. Setaman siaga le, tu sejauh tu dilu, jaya jigo ma ama kani pada. Jalu jangan cengoka, mora sekalogu punjili le, macam apa? Jono sebalu noji pada, lompat gu ma macam apa? Si si masih, ye si masih, cilai pada, alon si pada. Luda cuci biang biru nyepi tali le, sama lo. Lengwa kuma lodo memuha. Dua bilah ya. Satama taman siaga, raji ku cahpido, cita te piolai pada. Pekwa, ngalau cime. Lima be pasan sima, todo lan piolai pido, sa asih ku dolai pada. Baji, sa jangku nale ma lupa ya. Kamiaru di tangkli miangkli, tayang ngah cahpido lodoane. Saka pobido sotwa lime, dan boga mene bubya. Malau pa nela bya, ay yile bya lupa. Nene be sanji bya si mao ya, yoja kapa na bya. Gangdwa yeo, meka wamata bula sasi ya. Masya ba bulu atandan pyo ni de chare ka, kei lo chen le lo bya, huyin mien mien bian cha. Tanpan siya ka dhopa tane nyibido, saka akong pyo lai ba de. Eri mabe pasan cika, siapa yang kau tercaya saji biru, sekarang tak kau pelai di dia. Kau, siangan bayu usian jine, tapi nak apa bantu kau mian? Jauh jauh siapa kisah ni, kau jitu aja sini pada kau mian. Tahu malu hati nombor ada sakau, nolu ja, mau lu ja, kau ni ja bantu kau mian. Tahu pelai biru nama, lakon bama ingat di sini dia. Nyabat lepau apa? Saya abangku obi do. Bersama mandan tapaku sulai pada. Bila nama lepau apa? Tungjeng sejari de. Kain siapa? Noji sama o. Siapa nabi apa dia? Noji bau mau ya. Nola yang na mengerti tiba si. Sali temaga majong dulu, siang dulu hampir. Maju bi do. Muda aku coba bi. Masujen sujen sambi do. Sui lai ba de. Ha? Xia bi gua. Nuo bi he. Ta ma ngaro apa gua. Bene sa xia ji. Yong bi la gui. Sa li siya bai gai ngā. An o lo na chao. Mie lo ni biu bi to sa ji ba de. Sa no dua bi ma lu. Sa li ga xie bian gan sa ma. Bè niya xin tu lu ni ba ro de. Sa gai ne bai gai pi han du du ga. Wan da lo na chao. Bai gai gu le lai ba de. Jono kati adai, lay pido poba me kamiya. Pio, pego poba ya male. Koba kande ma akwa. Tuga pego le baare. Sali di, laindwe chong penya lulu twali de. Abayo jono roba, sali de ma shang twa cha baare. Di ma akwe maang pe kanya. Ba lebya ba chiya. Me pe kanya jano takwa, lure gu lu twa la be. Pego ngam mao me. Bajika pegang itu lula biar, senora dah jahjen jahmen o, pe makan itu yang sali mau biro, agong longu tigo ha, ti mada juga sali jiao, xiao tuan mau biar, heka, lene mau muka, cirong ne mau biar me, doa sama biar, pisang gua pe sama, ti maji heka, ti mabe semian lebian, pasan si di, pegang gua suai pe lai biro, naku ma jomi de. Lagian bimbo cerau nacang tembi, seasingu mimbiro, mau lai dia kama, sali maro lantan de sibian poma, nyimbiro miapi dulu, piang liang piba rode. Bagian yo jono ruba, an oswa milaya de kama ro, bagian di anima ngibiro, jika an olu dibade, sengam ini kan acama, dapat kanggu sauli de, abama ngesa gu cuku topiro, bagian gu bilai bade. Apa, jono,
ไม่ชอบยาสินะขมยาชอบกว่ายาจีตะกองไล่ไปแล้วป่วยอะไรอุษามาชอบยาสินะอภาเยจนอภากูอั้นอ้อล้นลูกป่าเลซาล้นลูกป่าอภากะบะลูลูแลหิงชีนะช่องละนะพันเนี่ยกองตะลงเนี่ยลูปอกว่าหมอบุขมยาอภาบะลูปัญญาရှင်แลลูไม่ดาป่างาล่ะโอเค ละกากองมากว่าพ่อจ๋าบ่ากั่นหยอดตั๋วบีเฮ้จนเราอารมณ์มาล้าหยองผ่าจ่านี่เด้ก้านบ่อกูหยอดเดอะคามานอกเปลี่ยนแห่พี่รอจิไล่บ่าเด้เอริมาเป้ตะฉิ่งลงอะเถ็นเต้ตั๋วมะเถ็มแม่เมียนสะสั่นเก่เด้สัตว์ลีเป้ก่ายเสียดีอภากูละอ่อฉีพี่รอกระท้อโลหนีบ่าร่อเด้อภามาละปะไล่พี่รอจ้อค้านไล่บ่าเด้สัตว์ลีเยถั่วขวาตันกูจ้าไล่ชะบ่าร่อเด้ ပထမတော့တုတ်တန်ဟောင်းတစ်ခုကိုဖျက်ခဲ့ရပါတယ်၎င်းနောက်မှာပင်ချိုင်းကုန်းတစ်ခုကိုကျောလာလိုက်တယ်ပြီးတဲ့နောက်မှာတောင်ဆွဲနှမောင်းများကိုတက်ခဲ့ပြီးတဲ့နောက်မှိုင်းညို့နေတဲ့တောအုပ်တွေကိုရှောက်လာခဲ့ပါတယ်တေကြီးဝါကြီးခြုံကြီးတွေကျင်းငံ့အော်တန်တွေနဲ့တောကတာယာလွန်လာပါတယ်အချို့တော့တစ်ပင်ကြီးတွေအပေါ်မှာတက်ခပန်းတွေပွင့်နေသည်မှာလှလိုက်တဲ့ဖြစ်ချင်းပါများမကြမီမှာဝက်ဘို
ဝါရဲလေးတလုံးကိုမြင်လိုက်ရလိတယ်ဝါရဲလေးမှာတော့လူတယောက်နေုံမျှတာရှိပါတယ်ဥစွာကျွန်တော်တို့မြင်လိုက်ရသည်မှာတော့မြေပြင်ပြောင်ပြောင်မှာအဲ့နေကြတဲ့ခွေးတွေပဲဖြစ်လိတယ်လူတန်းကြတဲ့အခါမှာခွေးတွေမှာခေါင်းထောင်ကကြည့်လိုက်ပြီးတော့ပြိုင်တူထပြီးတော့ဦးလိုက်ကြပါတယ်ဟာမြားလာကြည့်လားဟာဒီကွာခွေးကြီးတွေအင်းခွေးကြီးတွေလို့ပဲဖယားဖယား ခွေးနဲ့ကြီးတွေမှာမရှိဘူးဆိုရင်အကောင့်တရားနေပါခန့်ရှိမလားမသိပါတန်းစီရက်ပြီးတော့မိမိတို့ကိုအကဲခတ်နေပါတယ်သူတို့မှာပါဇက်ကြီးတွေဖြဲပြီးတော့ရှာတွေတန်းလန်းကြနေတာကြောင့်အသေးရစရာကောင်းလာပါတယ်ဒါကြောင့်မလို့ကျွန်တော်နဲ့မိုးကြိုးရှေ့ကိုမတူရဲပဲရက်နေကြလေတယ်အကောင့်တရားခန့်ရှိတဲ့ခွေးနဲ့ကြီးတွေဒီလုံးဝကိုမှအတန်မပေးပဲချိန်နေချပါတော့တယ် လာလေခွေမလာချဲဖို့ခင်ဗျာခွေးကြီးတွေကြောက်ဖို့ကောင်းလို့မကြိုက်ပါဘူးကွာရဲရဲသာလာကြပါဟုတ်ပါမလားအဖေရထိုးကြွားစားလိုက်လို့ကျုပ်တို့တွေသေးနေအောင်ပဲမဝါပါဘူးကွာသူတို့ဝါတာကလူစိုးလူမိုက်တွေမှာဝါတာကွာလာဒီလိုနဲ့ပဲမရေတရေနဲ့ခွေးတွေကိုကွက်ကြည့်ကွက်ကြည့်လှုပ်ရင်းကနေအဘာနောက်မှဖျားတာပြီးတော့ ไล่ตัวแกจะบาเดอโลถ้าลุงนี่ไอ้มาบ่เป๋วาจองกะเลตะพุบาล่ะอะแท้มาพุ่งจีตะบาติก้าวมู้ฉုံปิ๊ดเตยาถ่ายนี่บาเดอบ้ามาต่ายๆนี่ปูอตันปุ่ดาจองวาจองอะชิมาชิเดวากั่วเป็ดติอะปอมาถ่ายไล่จะลิเดคุยน่ะจีมาติไอ้ดเรจีมาหล่าบาเดตูรุบาตาตูรุณีจะลิเดโถแก้ตูชิณีเดเฉิงมาลูตันรวยจ้าดาจองแห่ปิ๊ดจีไล่เดอะคา အလုံးကမှလှပချုံမလုံးနဲ့မိမ့်မငါးဆယ်ခန့်တို့သည်ရုံးပန်းတွေရုံးအုပ်ကြီးတွေရုံးချိုင်ကြီးတွေကိုစီရွှတ်ပြီးတော့ဆွဲပြီးတော့ဝါးချောင်းရှိရာကိုရှေးရှုပြီးလားနေတာကိုမြင်လိုက်ရပါတယ်ခွေးနဲ့ကြီးများသည်၎င်းမိမ့်မပြုတ်များကိုမြင်ရတဲ့အခါမှာဟုံးကနေပြေးထပါပြီးတော့ကြိုးစိုးကြလိတယ်ခွေးတွေကြိုးစိုးတဲ့ပုံကလည်းအံ့ဩစရာကောင်းလာပါတယ်အတန်လုံးဝမထွက်ပါစုံးအုပ်များရွှတ်လာတဲ့ မိမ့်မတွေရဲ့ဝဲရရှေ့နောက်မှာညှက်ပြီးတော့ပျော်ရွှင်မြို့တူတဲ့ဟန်တွေဝမ်းသာအဲလဲဟန်တွေဖြင့်အမီးတွေနဲ့ကောင်းတွေလို့နှုတ်သီးတွေပွပြီးတော့လိုက်ပါလာကြခြင်းဖြစ်ပါတယ်အလိုလေလှလိုက်တဲ့မိမ့်မများအရွယ်ကလဲဆုံးအချိုးကတော့နန်းဆန်ဆန်မဟာဆန်ဆန်လှပါတယ်အချိုးကတော့တောတူတောင်သားလို့လှလိတယ်အချိုးကတိုင်ရင်သူမျက်နှာကျနဲ့လှပါတယ် သူတို့ရဲ့မျက်နှာပေါ်မှာအပြုံးတွေကိုမြင်ရတဲ့အခါမှာမောပန်းနွမ်းနေနေတဲ့ကျွန်တော်တို့ရဲ့ရှင်တွေကိုအလွမ်းပြေအမောပြေဆေးလိုက်ပါပြီသူတို့ကမြို့ကြီးသူတွေထက်ဆယ်ဆပြန်ပြီးတော့လှကြပါတယ်ကိုလုံးကိုပေါက်တွေကတော့ပြောစရာပင်မရှိပါရင်တင်အဖွင့်အလှနဲ့ပါထိုးကြသည်မှာတော့အသက်20ခန့်ရှိတဲ့မိမ့်မလာများသည်လုံးဝကိုစကားမပြောပါ
ပြောလည်းရင်သူတို့အချင်းနာနာကိုကပ်ပြီးတော့လေတန်းဖြင့်ပြောနေကြတာဘာပြောလို့ပြောမလဲမသိပါဘူးသူမတို့ဒီငေးမောပြီးတော့ကြည့်နေတယ်ကျွန်တော်တို့ကိုမြင်သွားတဲ့အခါမှာပြုံးရကြပါတယ်အချို့ကတော့ရှက်စနိုးဟန်ပြုတ်ကြလေတယ်သူတို့အနီမှာခွေးနဲ့ကြည့်တွေဝိုင်းဝိုင်းလဲနေတာကြောင့်ခွေးနဲ့လူလျှောနှောလို့နေပါတယ်တော့ပါတော့လေသူတို့ရဲ့အလှတွေအပြုံးတွေချစ်စပွဲဟန်ပန်တွေမှာလာမင်းရှာထောင်တပြိုင်နဲ
ရုံးပြကြီးတွေတောင်ကြီးတွေကိုယူတဲ့လူယူပြီးတော့ဟင်းနဲ့ထမင်းတွေကိုလှဲပြီးတော့တုံထဲကြပါတယ်ဟင်းငွေထမင်းအငွေများသည်ရုံးတောင်းနဲ့တီတောင်းများမှာတင်းပြန့်ပွေးကြံဝေဝဲလို့နေပါတယ်၎င်းဆုံးဟင်းတွေကိုဝါကွက်ပြအပေါ်မှာတန်းစီလို့ထင်းလိုက်ကြပါတယ်ရှင်းကောင်းတကောင်းမလာခဲ့ပါငတ်တကောင်ဝင်ပြီးတော့မထိုးခဲ့ပါခွေးတကောင်ဟပ်ပြီးတော့မစားခဲ့ထူးဆန်းလှပါတယ်ပြီးတဲ့နောက်မှာအမျို
Jinny Bade. Gondia Nyakan, Jade Akama. Yanawa Lida, Pobido. Dingan Kamu Chonade. Jahandabama, Wajang Wama, Pola Parode. Dilonebe, Jano Mojone, Abado Male. Yebima, Tila Bido. Lao Chibido, Kato, Lajalide. Pongigo, Mienbujadi, Shido. Mimabu Miadi. Udonye Chalo, Katolide. Edimabe, Pondo, Jigale. Dingango, Mopembene. နှုတ်မစကားတွေပြောနေပါတယ်၎င်းစကားတန်ကိုကျွန်တော်တို့တွေမချားရပါနှကန်းလောက်ယုံမျှတာရှိပါတယ်ထူးဆန်းတဲ့မိမပြူစုံအလုရှင်များသည်ဂျင်းသက်စွာနားထောင်ပြီးတဲ့နောက်မှာရှစ်ခိုးလိုက်ကြပြီးတော့သူတို့ရဲ့ရုံးအုပ်စုံအုပ်တွေကိုရှုပ်ပြီးကြောင်းဝင်ထဲမှာတိတ်ဆိတ်စွာနဲ့ရိုကျိုးစွာရင်ကြီးတိမ်မွေးစွာထွက်ခွာလို့သွားကြပါတယ်ကျွန်တော်တို့တုံးဦးကြောင်းခန်းအဝမှာကောင်းမှုခြုံထားတဲ့ ဖုံးတော်ကြီးကိုတတိမိမောပြီးဖုံးနေတဲ့အချိန်မှာပဲဖုံးတော်ကြီးသည်ဦးပြီးအပေါ်မှာသင်္ကန်းစကိုညင်သာစွာဖယ်ချလိုက်တဲ့အခါမှာတော့ဟာဟင်ဖယားကြီးဆရာကြီးဆရာကြီးကျွန်တော်နဲ့မိုးကြိုးပစံမှာအာမေဒိတ်တံမြပြိုင်တူထွက်ပေါ်လာပြီးတဲ့နောက်မှာဝမ်းသာအားရကျုံးပြီးတော့អော်လိုက်ပါတယ်အเจ้าမှာတော့ ကျွန်တော်တို့မျက်စိအရှိမှာဖူးမြင်နေရတဲ့ရဟန်းကြီးမှာအခြားသူမဟုတ်ပါလွန်ခဲ့တဲ့နှစ်ကာလအတန်ကြာအင်္ဂလိပ်အစိုးရအုပ်ချုပ်တဲ့အချိန်ကအင်္ဂလိပ်အစိုးရအဖွဲ့နဲ့ကလားပလိတ်တွေတနက်နဲ့လိုက်ပြီးတော့ပြစ်ခတ်လို့ပင်လယ်ထဲကိုလူရောမြင်းပါကြပြီးတော့သေးသွားခဲ့တယ်ကျွန်တော်တို့ရဲ့ကျေးဇူးရှင်ဆရာကြီးကြောက်ဘလူးကျွန်းပြန်ဘာကျွန်းဖြစ်နေပါတယ်သူ့ရဲ့မျက်နှာအပေါ်မှ
ตู้เล่มาอพมาอพูอตีฤดูตัดตีกันอภิเนจนอโตมาอเถนอชาเมียนนี่ชาบาโดเดสยายสยายอุบาจงสยายโบโจเนจนอมาวันตาอันออลอนาจองปาเปนอพอกูเมียฤดูอตาอสีมจิเล่เซนปิโดจาลาเจมาพีทาปิโดอนาโกตู้ตวาไลเดอะคามาพ้องโดจิตะเพลสยาจิอุบาจงกา แล้วว่ากับพี่รอพี่อะไรแต่เพียงตู้เชี่ยมีเพียงมาแล้วเอาชีพี่รอเปลี่ยนทางมั่วจีนี่ไรผ่าเดตะการจีมั่วจูพยาตะการจีมองสายพยาสายเอ๊ะพยาเส้นพยาอันอ่อนในจัตตาเกวมาว่าพยาจันโอเอ๊ะกระว่าพยาแต่เบอร์รู้ตีทาราคา อาเซียนพยาเป็นเรื่องมาลุยอมีอ๋อเอ็งก็เลยไปตามด้วยแต่หน้าจีจันเนี่ยเปลี่ยวจ้าไปด้วยตีทว่าเรื่องลุจ้าตียาบาร์เนี่ยพยาแต่เบอร์รู้เป็นเรื่องมาเสรีด้วยข้าไปด้วยเจด้ายีจ้าอันนั้นไล่ไปด้วยชาไปเมื่อหลังเปลี่ยนเมียลุงั้นมันเรื่องมีจังเลยซาตาไปด้วยมาไปด้วยโมแค่ชาบาร์เนี่ยพยาอากูรู้มาตีมาเปล่าเปลี่ยนด้วยไปด้วยโตมีจะหันบัวเนี่ยเปลี่ยนส่งยาด้วยเอ็งอ๋อรู้มาส่ง วันตาลุมาส่งพี่อาจังมาพี่อาเอ้ยลูกหาตีนี้สิมาตีจ้าตะกูตะคารุเย่ตีนี้สิเอ้ยเช่นเอเจมาเจ็บปูมารณาเชียนตีเมงาจะเอาชาบิโดเข้ามาเป้ตีนี้มาสิตีนี้เลยเพลูกันจะมาสูเน่จงจงด้วยด้วยมาตีบุสุระพงจีชงแกบิลีตาเนอดู
Menautada bawa tona po de. Lubowa di jage i de. Jage de lubowa go. Alahata atume mpitimbu. Loba dota moha. Agarane atum mashitimbu li. Ayada bone jine. Lubowa ha kankanye atuja. Tantaya lebido nijaja da. Tantaya lubian piada. Kudu alun tulube. Kudu gan alun heduri charole. Ayetraisan pida. Aturake Puaku, Shalpa Chayo. Alongoma, Kudogan, Nausadwe, Acho Pibama, Lubawaga, Asui Amurika, Kudo Pu Amya Adam Piwima, Achoga, Taru Cogwenly, Shabi, Beta Aturake Puagani, Lomyao Chayatre. The Garo Pongido Surunga, Soke Bibi, My Dongale, Mike Chabibi. The Yare Lutinago, Atasombido, Loke Chabibi. Tagaji Luha Tumya Time Aleku Gojin Salu Mayana and Chabime Go Time Ale Chayano Gojin Samedu Keme Lugu Tanta Chasam Yebe Poji now song Tiyame Achema Atago Namyogede Kedu go Tanta Gede Payago the Diagede Tegam Mayauto Tamapyo Kebu Erine Eri Achenga Sabido Payadi Gugoya Ata Shabala Tayadi Gugoya Ata Shabala Tangadi Gugoya Sigaya Bala Subido Shedana Miato Magu Achime Shonji Liza Gugwe Ata Kelite Pongi Yade Naudane Taya Ati Tamata Ati Wibatana Atine Nadabeji Mojo Awigandi Pongtengeda Takaji Mojo Shemiela Edimabe Mojo Ma Jadoni Jedwa Taketu Chenogale, the Wopalu, Pokebade Mojo Maro, Tamanya Mojo, Mahodoba Mamapia The Vero Aku, the Wopaba Bipia Horunga Basanshi Shoro Yeti, Yokebime, the Boma Pokeba Bupia Akuma Dadi A Shempiae Mida Sidanane Gadinjin Surago Nale Kansa Kayaba Bipia Tane the Ku Shota, Mimia Biazi Pia ชอบบาตะกาจีชอบทาบาอศีพยาติตะเบ้ดอตุเยเสียซุเลอำมันบาเปพากินซุเลอำมันบาเปพยาอศีพยาเปิ่นเลเดมาหมะตีเบ้เนเปียนศีบิโดอกุโลเมี้ยเมดเดปัวกูชอบแค่ปုံมะตีกွင့်ปิ่ดอมูบาพยาเอรี่มาเปเสียจีติจนเราต้องหยอกเยเมญนากูจิบิโดตะเยพยาเกนอปอมาถ่ายไล่บาเดเอ ပြောကြတာပေါ့ကွယ်။ဘာကြောင့်ဒီလိုမြင့်မြတ်တဲ့ဘဝကိုရှောက်ခဲ့ရတာလဲ။ဒါတကားကြီးတို့သိထားတင်တာပေါ့။လောကမှာအလွန်ကုန်မှာအံ့ဩစရာတွေထူးဆန်းတာတွေအများကြီးပဲတကားကြီးမို့ကြိုးရဲ့။ဒါကြောင့်မလို့လဲ။ဂံပီးရလောကလို့ခေါ်ကြတာလဲရှိကြပေးတကူ။ဒီလိုကွယ်ဘိုးကျိုးတို့ရဲ့။ဟုတ်ကဲ့ပါခင်ဗျာ။စာရေးဆရာမောင်ညိုမိုင်းတန်လျင်ရေးသားထားတဲ့ ဒီနေရာမှာတင်ပြီးဆုံးလို့သွားပါပြီခင်ဗျာ။ဇလန်လေးရဲ့စက်သိမ်းပိုင်းကိုစောင့်မျှော်အားပေးကြပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်။စီစဉ်တင်ဆက်သူကတော့ကျွန်တော်ထက်အောင်ပဲဖြစ်ပါတယ်ခင်ဗျာ။